ဒီညလေဓမ္မစက္ကဗုဒ္ဓနာအတုတ္တံကိုပဲဆက်ပြီးဟောဖို့ဤဝေထားပါတယ်နော်။ညကတစ္စာလေးပါအကြောင်းကိုတော့ရှင်းတန်သလောက်ရှင်းပြီးသွားပြီဖြစ်ပါတယ်။ဒီတစ္စာလေးပါကိုဘုရားရှင်သည်ဝရိမတ္တိမှာထိုးထွင်းသိမြင်ခဲ့ပြီးဖြစ်တော်မူတယ်ဆိုတာညကပြောခဲ့ပြီးပါတယ်နော်။ ဒီဓမ္မစကြာဒေသနာတော်ကိုနာကြားခွင့်ရရှိနေတဲ့ပိဿဝဂီငါဟုတော့အနက်အရှင်ကုဏ္ဏညမထေမြတ်ဟာလဲဓမ္မစက္ကဗုဒ္ဓနာအတုတ္တံဒေသနာတော်ဏီကုံပြီးဆုံးတဲ့အချိန်ခါမှာဘယ်လိုဖြစ်သွားလဲ။အထာခောအယသမ္မာကုဏ္ဏညောဒိဋ္ဌဓမ္မောပတ္တဓမ္မောဝိဒိဋ္ဌဓမ္မော ပရိယောဂန္လဓမ္မောစသဖြင့်ဒေသနာတော်ဏီကုံမှာဖော်ပြထားပါတယ်။ပရိယောဂန္လဓမ္မောပြီးမြင်အပ်ပြီးသောသစ္စာလေးပါးတရားရှိသွားတော်မူတယ်။ပတ္တဓမ္မောဉာဏ်ဖြင့်ဆက်ရောက်အပ်ပြီးတဲ့သစ္စာလေးပါးတရားလည်းရှိသွားတော်မူတယ်။ဝိနိဒ္ဓဓမ္မောပြီးမြင်အပ်ပြီးတဲ့သစ္စာလေးပါးတရားလည်းရှိသွားတော်မူတယ်။ပရိယောဂန္လဓမ္မော ဉာဏ်ဖြင့်ထိုးထွင်းသိမြင်အပ်ပြီးတဲ့သစ္စာလေးပါးတရားလည်းရှိသွားတော်မူတယ်စသဖြင့်ဒီလိုဖော်ပြထားပါတယ်။ဒီတော့ဓမ္မစကြာဒေသနာတော်ဏီကုံပြီးဆုံးတဲ့အချိန်ခါမှာအရှင်ကုဏ္ဏညမထေရတိသစ္စာလေးပါးကိုထိုးထွင်းသိမြင်တော်မူတဲ့ပောတ္တပါအရိယာသရောကအဆင့်သို့ဆက်ရောက်သွားတော်မူပါတယ်။အရှင်ကုဏ္ဏညမထေရတဘာရဲလားဆိုတော့မဟုတ်ပါဘူး။လူသားတွေကတော့အရှင်ကုဏ္ဏညမထေရတဘာသာလျှင် သစ္စာလေးပါးကိုထိုးထွင်းသိမြင်သွားတော်မူတာမှန်ပါတယ်။သို့တော့ပြမဘက်ကိုလှမ်းကြည့်လိုက်တော့ပြမဘုံက28နဲ့ရှိကလေးသစ္စာလေးပါးကိုထိုးထွင်းသိမြင်သွားကြပါတယ်။အလားတူပဲဘုန်းကြီးတို့နတ်တွေကိုကြည့်လိုက်တော့နတ်တွေကတော့မရည်မတွက်နိုင်အောင်များတဲ့အတွက်အသင်္ချေနဲ့ချီပြီးတော့သစ္စာလေးပါးကိုထိုးထွင်းသိသွားတော်မူကြတယ်။ အမင်းချင်းနဲ့ချီပြီးကြွတန်းဝင်တော်မူတဲ့ဘွယ်ကြီးပေါင်းဘုန်းကြီးတို့ဘုရားရှင်သာသနာတော်ဘုရားရှင်လက်ထက်တော်အချိန်ခါမှာ16ချိန်တန်တန်ရှိခဲ့ဖို့ပါတယ်။16ချိန်တန်မှာခုဒီဓမ္မစက္ကဘောဓနာအတုတ်တန်လက်တစ်ချိန်ပါဝင်ခဲ့ပါတယ်။ဒီတော့တရားတစ်ခုကိုအထုတ်ပြီးဆိုရင်ဘုန်းကြီးတရားဥတော်ကအရှင်းလင်းတင်ပြခဲ့တဲ့အတိုင်း အရိယာမဉ္ဇဏ်ဘုံဉ္ဇဏ်ကိုဆက်ရောက်ပြီဆိုရင်ထိုပုဂ္ဂိုလ်သည်သစ္စာလေးပါးကိုထိုးထွင်းသိမြင်ပြီးဖြစ်သလားမဖြစ်ဘူးလားလို့မေးရင်ဘယ်လိုဖြစ်မလဲ။ထိုးထွင်းသိမြင်ပြီးဖြစ်ပါတယ်နော်။ဒီအချက်ကိုယုံကြည်ဖို့တော့အလိုတယ်။အကယ်၍ဒီချက်ကိုမှမယုံကြည်ဘူးဆိုရင်တော့ဒီဓမ္မစကြာဒေသနာတော်အနတ္တလက္ခဏာတုတ်တန်ဒေသနာတော်အစရှိတဲ့ဒေသနာတော်တော်ခမည်းများဟာ လူသားတွေအတွက်အဓိပ္ပာယ်ကင်းမဲ့နေတဲ့အကျိုးမရှိတဲ့သုတ်တန်ခြင်းဖြစ်သွားပါလိမ့်မယ်။ဒါကြောင့်နည်းနည်းဒီကကြီးတွေဒီကမကြီးတွေဘက်ကလည်းဘုရားအရှင်အပေါ်၌ယုံကြည်ချက်သရတရားအပြည့်အဝရှိဖို့လဲလိုတယ်။ဘုရားရှင်ဟောကြားပြသဆုံးဆုံးမတော်မူတဲ့ဓမ္မစက္ကဗုဒ္ဓနာတုတ်တန်ကဲ့သို့သောတရားဒေသနာတော်များအပေါ်၌ယုံကြည်ချက်သရတရားဒီအပြည့်အဝရှိဖို့လဲလိုပါတယ်နော်။ ဒီတော့ဒီနေရာမှာဘုန်းကြီးတို့စိတ်ဝင်စားပွဲရအကောင်းတဲ့အချက်ကလေးတွေကိုနည်းနည်းထပ်တော့ဘုန်းကြီးရှင်းဥစွာပြောခြင်းပါတယ်။အရှင်ကုဏ္ဏညမထေရကဒီဓမ္မစကြာဘုဒ္ဓမ္မစကဗုဒ္ဓနာသုတ်တံကိုနာကြားပြီးဆုံးပြီးတဲ့အချိန်ခါမှာသောတပတ္တိပညာဖုန်ညာဆက်ရောက်သွားတော်မူတယ်။သစ္စာလေးပါးကိုထိုးထွင်းသိမြင်သွားတော်မူတယ်။အရှင်ဝဗ္ဗမထေမြတ်ကဝါဇုလဗ္ဗေကျော်တည့်ရဲ့ အရှင်ဗတ္တိယမထေရကဝါဇုလဗ္ဗေကျော်၂ရက်အရှင်မဟာနာမမထေရကဝါဇုလဗ္ဗေကျော်၃ရက်အရှင်အတ္တသိမထေရကဝါဇုလဗ္ဗေကျော်၄ရက်နေ့မှာအတိသောတပတ္တိမဉ္ဇဉ်ဘုံညာဆက်ရောက်သွားတော်မူကြပါတယ်။သစ္စာလေးပါးကိုထိုးထွင်းသိမြင်သွားတော်မူကြ။ဒီပုဂ္ဂိုလ်ဤဟာ ညာဟကြီးလားလို့ဒီလိုတော့မေးစရာရှိပါတယ်နော်။ဒါဒီနေရာမှာဘုန်းကြီးပါရမီအကြောင်းလေးကိုတော့နည်းနည်းကြားညက်ပြီးပြောခြင်းပါတယ်။
အရှင်ကုဏ္ဏညမထေရ်ကိုလမ်းမြောက်ကြည့်မယ်ဆိုရင်လွန်ခဲ့သောကဗာတသိန်းချက်ကလောကမှာဗြဟ္မမုဒ္ဒရာမြတ်စွာဘုရားပွင့်ထွန်းတော်မူခဲ့ပါတယ်ဗြဟ္မမုဒ္ဒရာဘုရားရှင်သည်လူတို့သက်တမ်းအဖြစ်အနှစ်တသိန်းတန်းမှာပွင့်ထွန်းဘောဘောတော်မူခဲ့တဲ့ဘုရားရှင်ဖြစ်ပါတယ်အရှင်ကုဏ္ဏညအလောင်းနေရာဖြစ်တဲ့အမျိုးကောင်းသားကထိုဗြဟ္မမုဒ္ဒရာဘုရားရှင်ရဲ့သာသနာတော်တွင်မှာ သာသနာတော်ဘုရားဝင်ယုံကြည်နေတဲ့တော်ကောင်းတော်ဦးလည်းဖြစ်ခဲ့တယ်။ရတ္တဉ္ဇူလို့ခေါ်ဆိုအပ်တဲ့တဇူဇုံသောဘုရားရှင်ဤသာသနာတော်တွင်၌တရားသူတရားမြတ်ကိုခေါင်းဆောင်ထိုးထွင်းသိမြင်တော်မူတဲ့ယဟန်တော်ဖြစ်ပေါ်ရအတွက်လည်းဆုတောင်းပန်းထားတော်မူခဲ့ပါတယ်။ရတ္တဉ္ဇူဤတဲ့ဝေဓုကိုရည်ရွယ်ပြီးတော့အနှစ်တသိန်းအတွင်းမှာသမထဝိပဿနာဘာဝနာတွေကိုစနစ်တကျအကျဉ်းချုပ်ဖို့ပွ
jin phit jin ka da so lo ma hoh paw no kaba ta tei atwin ma chong jai de bya shin do ye tamna do twin ni mhan le win yauk pi do jin chan chuk ko phan mya athauk kha ba de sae lok le win pi do tia athauk de phongsan myo khun ye lok le win pi tia athauk de phongsan myo hoh kala ma hoh paw no ဘုရားတကယ်လိုလားတောက်တာတဲ့စိတ်ထမ်းဖြင့်မေညာပုံညာရရှိရဲ့အတွက်ပါရမီဖြစ်ခဲ့တဲ့သရောကောင်းဖြစ်တယ်အတုသဖြင့်အနတ္တလက္ခဏသုတ်တံဒေသနာတော်ကိုနာကြားပြီးတဲ့အချိန်ခါမှာအနတ္တလက္ခဏသုတ်တံမှာလာရှိတဲ့ဝိပဿနာရှုွက်အတိုင်းဘုရားရှင်ညွှန်ကြားပြတာဆုံးမတော်မူသည့်အတိုင်းဝိပဿနာဘာဝနာကမ္မထံကိုစီးပြန်ပွားများတော်မူနိုင်ကြတဲ့အတွက်ရတ္တဖို့ဆက်ရောက်တော်မူခဲ့ကြပါတယ် ရတ္တဘုံဆက်ရောက်တော်မူတဲ့အချိန်ခါမှာသူတို့ရဲ့ရတ္တမေညာကပရိသံမီတာညံတော်မြတ်၄ပါးကိုပါညရှိအောင်ပူတွဲဆောင်ရွက်ပေးသွားပါတယ်ပြီးတော့ပရိသံမီတာပတ္တယဟန္တာအရှင်မြတ်ကြီးဖြစ်သွားကြပရိသံမီတာပတ္တယဟန္တာအရှင်မြတ်ကြီးဖြစ်သွားတော့ပရိသံမီတာညံကိုရရှိမဲ့သရောကောင်းတို့ဖြစ်ကြရမယ်အင်္ဂါရ၅ချက်ကိုဝိသုဒ္ဓိမေအထက္ခရာဒုတိယတွင်ဆံမျက်နှာ အဲ့ဒီအင်္ဂါယ၅ချက်ကနံပါတ်၁ကအဓိကမဖြစ်ပါတယ်အဓိကမကတော့မေညာဘုံဉ္ဇဉ်ကိုရရှိတော်မူခြင်းဖြစ်တယ်အထွတ်သဖြင့်အရဟတမေညာအရဟတဘုံဉ္ဇဉ်ကိုရရှိတော်မူခြင်းဖြစ်ပါတယ်ဒီအဓိကမအင်္ဂါယကတော့နောက်ဆုံးအရှင်ကုန်တင်ကြတော်လို့နောက်ဆုံးဘုရားမှာယဟန္တာဖြစ်မဲ့ဘုရားမှာရရှိရမယ့်တရားသူတရားမြတ်အင်္ဂါယဖြစ်တယ် နော်နံပါတ်1အင်္ဂါယကတော့ပရိယတ်ဖြစ်ပါတယ်ပရိယတ်ဆိုတာကရှင်ရှင်ဘုရားရှင်တော်တို့ရဲ့သာသနာတော်တွင်မှာဣရိကတရားတော်များပရိယတ်တရားတော်များကိုစနစ်တကျသင်ယူခဲ့ဘူးခြင်းဆိုတဲ့အင်္ဂါယနဲ့ပြည့်စုံရပါတယ်နော်နံပါတ်3အင်္ဂါယကတော့သဝေနထိုဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာတရားတော်ကိုနာယူတဲ့အချိန်ခါမှာတရားတော်အပေါ်၌လိုလားတောင့်တချင့်မြတ်လို့တဲ့စိတ်ဓာတ်ဖြင့်ရိုးရိုးသေးသေးနာယူခဲ့ဘူးခြင်းဆိုတဲ့အင်္ဂါယနဲ့ပြည့်စုံရပါတယ်။နောက်နံပါတ်4အင်္ဂါယကတော့ပရိပု္ပ္ပာဖြစ်ပါတယ်။ထိုတရားတော်တွေကိုပါဠိတော်တရားတော်တွေကိုနာယူတဲ့အချိန်ခါမှာမိမိတို့ကနားမလည်ဘူးဆိုရင်နားမလည်တဲ့အချက်အလက်တွေနဲ့ပတ်သက်လို့အနဲ့အ
ဒီဥကျင်းဆိုတဲ့အင်္ဂါရတဲ့ပြည့်စုံရပါတယ်။ဘောလိုက်တော့အင်္ဂါ၄ချက်ဖြစ်သွားပြီ။နောက်ဆုံးအရင်ကြီးတဲ့အင်္ဂါရတစ်ခုကတော့ဘုဗ္ဗယောဂဖြစ်ပါတယ်နော်။ဘာကဘုဗ္ဗယောဂခေါ်တယ်လို့မြည်စီရတော့ရှိ။ဘုဗ္ဗယောဂနာမဘုဗ္ဗဗုဒ္ဓနာသာတိကတ္တပိစ္ဆာကတ္တအဘဝိနာ ยาวะอนุโลมังกุตระโพธมิบันตาวะวิปัตตนะอนุโยคโภพุทธโยโกนามะพุทธโยคะมีติกาพุทธะพุทธานังชิชิพะยาจินโตอิตานนาโดด้วยแห่งกตปิสสังกตภาเวนะกตปิสสังกตโหโกผิจิ่นละเย ยาวะอนุโลมังกุตระโพธมิบันกุตระโพภูเยอนิณะเนสีโตติงคารุปะกะอัญญะหุโกโสอัตตะอนุโลมะอัญญะโตไตออง
Vipadana nu yoga vipadana bhavana gamadhanko sivyam pamya ato chindi. Shishi vyajin doye dhanara dvimha. Kada visa kada vode go pijane. Kada visa kada vogo pijane bire achen kama. Vinkarubhaka nyandu tai o. Vipadana bhavana gamadhaniko sanirija jinyan joko vamya atoke bhujin surati inga yasne mitovame. Pongleita inga pane chepchitole naje. Jira asinkuni nyaro slamyo jilaito duga padumogra piyasiya dhanara dhinyaka mipya khanke. Padumogra piyasiya dhanara dhinyaka dhinyaka vinkarubhaka nyandu tai o. Vipadana bhavana gamadhaniko sanirija jinyan joko vamya atoke bhuvare. Tiada bila wibad na bawa nak kemudian gaji ni jago wamya atau budak dorang kau ni apa lah mewakili jila itu niaga bunyi sembaya kere ada kanang ngapa besok bang kanang ngapa izada kanang ngapa beda kanang ngapa allah ringa korai jauh jangan ada kanang ngapa tu kuma korai tempe dunia ada kanang ngapa tiada korai yang ada kanang ngapa pendida korai momya ada kanang ngapa. Dura kore, we kore, kanangapa, tadika kore, nika nide, kanangapa. Pongle do, kese demyodo ajian avye di nide, di ubadane, kanangapa, sode, doka, disa, yari kore, koke, mahtwati. Jongjong sen, wemu, prisat, mubat, bodhya lo, koso, adde, tumuriya, disa, yari kore, koke, mahtwati, ke, pure. To doka, disa, tumuriya, disa, amiyare, tenkara, yari kore, nisa, doka, nada, lakna, ye, do, dan, timbi, dunengi, uibadana, nyansin, adden, shubato, la, laika. Tengkarubhaka nyantuk day on shubha dongta ke bhure. Adiyo shubha dongta de abayma. Gada besa gada bhavena. Gada besa gada vodeko pijin biro ma jinyan joko vamya atoke. Gada besa gada vodra bhale. Sangan yuardo. Chongan nebido sangan yuardo. Dware chenka malat tamata vipadana bhavana kamitani ko sivyan biro twa twa. Sangan yaga ne jangu takpan piyan jwa lare achen kama le. Tamada vipadana bhavana kamadhani ko sivyan bhimman sivyan shlayak jangu piyan lare. Yilu suyin na dhikai yi dhu mayi dhi dhi jye wo pshi jye mo chen na luwe ne hokla. Maho. Shishin piyan shin duye dhanra do dhvimma gurenka. Yahan bhava pshin. Sangan dwa yin la kamadhan ko shubha dhuta shlayak. Sangha yuvama jyongu jyanlare achenka maale kamathanko shubha dhubha shliya. Di kamathaniko shubha jinko gata visa gata ogo pijin nilu kore. Hilo gata visa gata odeko pijin shliya. Samadha vipadana bhavanariko jinyan joko vamya atoka. Vinkarubhaka nyanto dayo vipadana nyaya atoteko yao jinyan joko vamya atoka pure. Hilo suyi. Shishi Bhuwati Shishi Vyashinduya Dandaroru Mahadega Dukha Tisadiyya Dumudiyya Tisadiyya Dikoletika Bibi Dukha Tisadiyya Dumudiyya Tisadiyya Dhoya Nisa Acha Dukha Acha Nata Acha Dikoletika Bibi Venkarubhaka Nyandu Tengon Totuan Timhika Bibi Sura Di Parmi Dhega Yinja Lavi Longso Lavi Longso Lare Adva Jyam Nausambhuwa Yau Yandruya Acha Nikopjan Jiva No Tidak bisa bagi ngaudu le, Allah juga sisi biasa nuye, dan lalu dua ma. Kadang bisa kadang, wajib gopji jeli, dan kalau bekerja nyantau, tak awi benda, bawa nak kemudian sibuk ke hujat, cepat. Di baru ni juga, tu so lagi, tu, tu ni jadi mentali mui bisuran le, fakir le, nampi fajar le. Tu jadi mentali biasa je, ikan pun melu, singko ni niya, kongaga, juga. Lanyo tachangwa tachangbiro bhering kholai. Yongji je abhiwa shibhati. Bhajan duga dilo yongji je abhiwa shiya dhalay lo bhyan sanchen jilajo. Shinko ninyaga. Namanyabshite pohiro azita yadde. Azita yadde lo khaso ade. Dododana miniye. Menziyabshite siya yadde ji. Hewila yadde lo le khore. Hewila yadde jiye duro yamshite. Kebila yang dengi ka, lagi
San Vinyin Gava Go Yashi Tung Mure Logi Santamapati Gola Yashi De Logi Vinyin Gava Gola Yashi Tung Mure Drogon Kepare Nekama Dauri Dana Vigo Dede Vido Nidhan Sene Nidhan Sene Suraka Dauri Dana Vima Dede Vido Nekantiya Bhavana Jijan Joko Vamya Atokya Drogon Kepare Chodrogon Gati Dita Minda Pya Jiji Ekan Kime Suraka Hoking Chokwara Dilan Dile Ajin Gunya aga di Kala Divila Yade Yye Duro Yin Pipare Mimi Uiro Chide Di Yade Bonak Chinja Mashi Yonji Mudradia Abiwa Shihi Bare Tagale a Jantaku Uya Barmidori got Lonsorale a Jantakuja Duga Piazzi Egan Pimelo Yogi at the Du Uso Mido Jinsa working out of Yen Shodevi dot when Ninja. เอียดีทางลูกของก็ส่งความดีต่อทั่วแค่ได้พระอลังดอดอมาถั่วมีนะเสกโกนี่แท้ก็โจจินพี่ตัวก็ทั่วแค่พระอลังดอดอดแท้เชิงคําว่าแลอุรุเวลาดอมาพระอลังดอก็ปิสุพี่တော့พระอลังดอธรรมญาติเตเนี่ยนี้น่ะนี้ที่อ่ะคันอยู่เลยอ่ะเตียบาวนาฤาก็จะฝักกันแล้วจิตใจก็บ่มีอัธรณีเนี่ยตรองค์นี้ขึ้นได้นอกจากขึ้นในเนี่ยอาจารย์ตะคู่ก็บ่งี้ พระอลังดอดอดแท้เชิงคําว่าเสื้ออุตสาอาลาระยะเตอุรกะยะเตโตธรรมะลกิสันตมัปปะ ชาวเนี่ยได้ๆพระอลังดอนันมาวุฒิโยมเนี่ยปิสุภีတော့ญาณภิเมอเชิงคันก็ส่งเหมือนณีเดตรองค์นี้ขึ้นจักบาระถ้าตรุมาชื่อแก่ได้อดิบารมีนี่ปิสุปันบารมีမျိုးสิทองนี้ขึ้นจักบาระโทบารมีนี่ก็ส่งสอนไล่ได้อัตถะกุโลตรอถั่วภีတော့เตียบาวนาโกจิตญาณจุกก็ความเนี่ยอัตถ์ถึงนี่ล่ะกูจะไม่เสร็จจักเจตนาเราก็ลาจากุยาสิได้อเชิงคันมา 35 He don't got this up on it, this at the Mulla Champion, he needed Uba, Dane, Kanangaba, Yodia, Nandia. John Johnson, who brings up Muba, Bodiado, Kosu, Adet, Mudia, this idea. He don't got this idea, the Mudia, this idea, the whole thing was a total speed. We Badra, Bavanagama Tango, then Karubaka, Nyando, then on Sinyando, Muga, Bujin, Sore, Barney Music, Honga, that Ninja, Lavi, Chit, Ninja, Lare, and Dre. He do Messaja, did not go. Najago Yashide, a chain commandi, a day Naga, Bissel, but is that a beta side? They said to me, Lord Jamie, you need a look at this area, go to the leader, Yanni, let him be a new polite. John Johnson never put his out of move, but what Yadi go, hold that Mazda to the leader, Yanni, let him be a new polite. Polite address, we don't got this out of Woody at this, and yet, then Karan Yadigo. And these are the another lecture. Though that they be doing me, we but an argument and see your name at what we but an abavan argument and shoe but don't that name at what he do messenger did not an ego be so net a chinkama, a chinkoninia, material. This is a liver or totally deep in water, who can keep her. No, he bar me, you the lady go to the idea to my idea, but got lecture, you'll give up lower. No, he don't need a more bony or seven zabwe, gown it, a check the cook. ဘုန်းကြီးပြောခြင်းဒီတော့ဒီပရိသမ္မိအဘိဓမ္မာအထက်ကရသမောဟဝိရောဒနိအထက်ကရဆမေနသုံးရခုနှစ်ဆက်နှစ်မှာထူးခြားတဲ့စကားတစ်ခုဖွင့်ဆိုထားပါတယ်အရိယသာဝကနောပရိသမ္မိတာပတ္တောနာမနတ္ထိအရိယသာဝကကမှန်ပါစေပရိသမ္မိတာဉာဏ်၄ပါးတို့မရောက်ရှိတဲ့အရိယသရောကောင်းဆိုတာမရှိစကောင်းပါဘူးဆိုပြီးဒီလိုဖွင့်ထား အရိယသရောကောင်းတိုင်းအရိယသရောကောင်းတိုင်းဒီပရိသမီရညံတော်မြတ်၄ပါးကိုရရှိတယ်လို့သူကဆွလုပ်တာပဲပရိသမီရညံ၄ပါးကိုမရတဲ့အရိယသရောကောင်းဆိုတာ
ဒီဘာမှမရှိပါဘူးဆိုပြီးတတိလို့ဖွင့်ဆိုထားတာဒီဖွင့်ဆိုချက်ကဘာကိုဥတီထားတယ်လို့မေးတော့ဘုန်းကြီးတို့အမိတော်ဝေဘင်းပါဠိတော်မှာဘုရားရှင်ကပရိနာမိတာညံတော်ဒီအမျိုးမျိုးဟောကြားပြတာဆုံးမှထားတော်မူခဲ့ဘူးပါတယ်ထိုဟောကြားထားတော်မူတဲ့ဒေသနာတော်ဒီထဲမှာ ထူးခြားတဲ့ဒေသနာတော်တစ်ခုကတော့သစ္စာဝါရဒေသနာတော်ဖြစ်ပါတယ်ထိုသစ္စာဝါရဒေသနာတော်မှာဘုရားရှင်ကဘယ်လိုဟောထားလဲဒုက္ခညာနာအဋ္ဌပရိသံမိတာဒုက္ခဒုမူရိယညာနာဓမ္မပရိသံမိတာဒုက္ခနိရောဓညာနာအဋ္ဌပရိသံမိတာဒုက္ခနိရောဓအကမိနိယပရိပဒါယညာနာဓမ္မပရိသံမိတာဆိုပြီးဒီလိုဟောကြားထားတော်မူပါတယ်ဒုက္ခညာနာဒုက္ခသစ္စာ၌ထိုတွင်သိတတ်တဲ့ ဉာဏ်သည်အဋ္ဌပရိသမ္မိတာအဋ္ဌပရိသမ္မိတာဉာဏ်တော်မြတ်ပါပေသည်ပရိသမ္မိတာဉာဏ်တော်ကလေးမျိုးရှိပါတယ်နော်အဋ္ဌပရိသမ္မိတာဉာဏ်ဓမ္မပရိသမ္မိတာဉာဏ်နိရောဓပရိသမ္မိတာဉာဏ်ပရိဘာနပရိသမ္မိတာဉာဏ်ဆိုပြီးတော့လေးမျိုးရှိအဲ့ဒီလေးမျိုးရှိတဲ့အနက်ကအဋ္ဌပရိသမ္မိတာဆိုတာကအကျိုးတရားတွေကိုထိုးထွင်းသိတဲ့ဉာဏ်ကိုအဋ္ဌပရိသမ္မိတာဉာဏ်လို့ခေါ်ပါတယ် အဲဒီတော့ဒုက္ခသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်သည်အဋ္ဌပရိသမ္မိတာဉာဏ်အကျိုးတရားကိုထိုးထွင်းသိတတ်တဲ့ဉာဏ်ကြီးတယ်သစ္စာ၄ပါးထဲမှာဒုက္ခသစ္စာနဲ့သမုဒိယသစ္စာနှစ်ခုကိုလမ်းမျှော်ကြည့်လိုက်တဲ့အခါသမုဒိယသစ္စာကြောင့်ဒုက္ခသစ္စာကဖြစ်ပေါ်လာရတဲ့အတွက်ဒုက္ခသစ္စာကအကျိုးတရားသမုဒိယသစ္စာကအကြောင်းတရား အကျိုးတရားဖြစ်တဲ့ဒုက္ခသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကအဋ္ဌပရိသမ္မိတာဉာဏ်အကြောင်းတရားဖြစ်တဲ့သမုဒိယသစ္စာကိုထိုးထွင်းသိတတ်တဲ့ဉာဏ်ကဓမ္မပရိသမ္မိတာဉာဏ်လို့ခေါ်ပါတယ်နောက်တစ်ခုဒုက္ခနိရောဓဉာဏ်အဋ္ဌပရိသမ္မိတာဒုက္ခနိရောဓအကမိနိယပရိပဒါယဉာဏ်ဓမ္မပရိသမ္မိတာဒုက္ခနိရောဓဒုက္ခချုပ်ရနိရောဓအရိယသစ္စာတရား၌ ဉာဏ်ထိုးထွင်းသိတတ်တဲ့ဉာဏ်သည်အဋ္ဌပရိသမ္မိတာအဋ္ဌပရိသမ္မိတာဉာဏ်တော်မြတ်မိပါပေ၏ဒုက္ခနိရောဓဂမိနိယပရိပဒါယဒုက္ခချုပ်ရနိရောဓနိဗ္ဗာန်သို့ရောက်ကြောင်းကြည်ခြင်းဖြစ်သည့်မဂ္ဂသစ္စာတရား၌ဉာဏ်ထိုးထွင်းသိတတ်တဲ့အသိဉာဏ်သည်ဓမ္မပရိသမ္မိတာဓမ္မပရိသမ္မိတာဉာဏ်တော်မြတ်မိပါပေ၏ဒုက္ခချုပ်ရနိရောဓအရိယသစ္စာတရားကိုထိုးထွင်းသိတတ်တဲ့ဉာဏ်က အဋ္ဌပရိသမ္မိတာဉာဏ်ဒုက္ခချုပ်ရနိရောဓနိဗ္ဗာန်သို့ရောက်ကြောင်းကြည်စဉ်လို့ခေါ်ဆိုအပ်တဲ့မဂ္ဂအရိယသစ္စာတရား၌ထိုးထွင်းသိမြင်တတ်တဲ့ဉာဏ်ကဓမ္မပရိသမ္မိတာဉာဏ်ပေါင်းလိုက်တော့အဋ္ဌသစ္စာ၄ပါးကိုပရိနာမိတာဉာဏ်တော်မြတ်လေးနဲ့ခွဲထမ်းချလိုက်တဲ့အချိန်ခါမှာအဋ္ဌပရိသမ္မိတာဉာဏ်ဓမ္မပရိနာမိတာဉာဏ်ဆိုပြီးဉာဏ်တော်မြတ်ပရိနာမိတာဉာဏ်တော်
ဒီဘာဝကိုထုတ်ထွင်းမသိတဲ့အရိယာသရောကောင်းဆိုတာရှိကောင်းသလားမရှိကောင်းဘူးအရိယာသရောကောင်းတိုင်းအရိယာသရောကောင်းတိုင်းဒီသစ္စာလေးပါးကိုထုတ်ထွင်းသိမြင်တော်မူကြတယ်ဒါကြောင့်ဒုက္ခသစ္စာကိုလည်းအရိယာသရောကောင်းတိုင်းကထုတ်ထွင်းသိမြင်တယ်သမုဒိယသစ္စာကိုလည်းအရိယာသရောကောင်းတိုင်းကထုတ်ထွင်းသိမြင်တယ် นิโรธะนิพพานโตยองจองจิ้นเซลขอสู่อัตเตมัคคะอริยะทิสสาเตียะโกแลอริยะตรอกองไดนี้ทุฏฐิติเห็นเด้ทุฏฐิติเห็นแลอัตเตนี้ปริณามิตาญันโดญะ 2 บ่อยาสิติ ဒီဒုက္ခသစ္စာတရားသမုဒိယသစ္စာတရားနိရောဓသစ္စာတရားမဂ္ဂသစ္စာတရားအဲ့ဒီသစ္စာတရားတွေကိုအခေါ်အောအသွန်အနှုံးကိုတတ်တိနားလည်တတ်တဲ့ဉာဏ်ကဘာခေါ်လဲနိရောဓိပရိသမိတာပထမိတာအဘောဓပထမိတာဆိုတာဘာပြောတယ်အဘောဓကဘာပြောတယ်တိသောဓဘာပြောတယ်ဝါယောဓဘာပြောတယ်တတိနားလည် ဖတ်တာဝေဒနာတင်ညာစေရနာဧကဂရဇိဝိဒမန္တနိကာရဖတ်တာကဘာပြောတယ်ဝေဒနာဘာပြောတယ်အလုံးနားလည်တယ်အဲ့ဒီလိုတတ်တိနားလည်တတ်တဲ့အတိညာကဓမ္မနိရုဒ္ဓိပရိသမ္ပန်နိရုဒ္ဓိပရိသမ္ပိကညာဒီတော့ဒုက္ခသစ္စာရဲ့အခေါ်အသွန်အနှုံး
ဘုရားတစ္စာအမိယနေတဲ့တရားတွေရဲ့အခေါ်အသုံးနှုန်းနိရောဓတစ္စာအမိယနေတဲ့တရားတွေရဲ့အခေါ်အသုံးနှုန်းမေဃတစ္စာအမိယနေတဲ့တရားတွေရဲ့အခေါ်အသုံးနှုန်းတွေကိုလည်းထွန်းထွန်းသိမြင်နေတဲ့ဉာဏ်တော်ဒီဘာညာလဲနိရောဓပရိသမိဋ္ဌာညာဒီတော့တရားရှုတဲ့ပထဝီဓာတ်ရှုမယ်အဘောဓာတ်ရှုမယ်တေဇောဓာတ်ရှုမယ်ဝါယောဓာတ်ရှုမယ်ဘာလဲပထဝီဓာတ်မသိဘူးဘယ်လိုလုပ်ရှုဘာလဲအဘောဓာတ
ဒုက္ခသစ္စာဆိုတာကဘာတွေကိုခေါ်တယ်စัจจနနဲ့ပထမတရားမကျင့်ခင်မှာတတိနားလဲအောင်တဉ္ဇူထဖို့တော့မလိုဘူးလားလိုအပ်တယ်ဒါကိုရှုဝမေတရားကဘယ်တရားတွေဆိုတာဘာမှမသိပဲတရားသူများကိုထိုင်လို့ဝင်ထိုင်လိုက်တယ်ကိုယ်လည်းဘာမှလည်းမသိဘူးထွက်လာတော့မေးပြီဒုက္ခသစ္စာဆိုတာဘာလဲမသိဘူးသူတို့သိတာတစ်ခုတော့ရှိရှိမယ်နာတာကိုဒုက္ခသစ္စာလို့ပြောခြင်းဖြစ်ဟုတ် ဒီနာရာလေးတစ်ခုလောက်ကိုပဲဒုက္ခသစ္စာလို့ဘုရားကဟောတော်မူလို့ရင်မဟုတ်ပါဘူးเนาะခုနကဘုန်းကြီးပြောခဲ့ပြီးပြီအတိတ်နာကပိဿုပ္ပံစတဲ့ဖြင့်တစ္ဆက်တစ်မျိုးသောအခြင်းအဖြစ်ဥပ္ပတိနေတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးဒီပါသစ္စာလဲဒုက္ခသစ္စာအဲ့ဒီတစ္ဆက်တစ်မျိုးသောအခြင်းအဖြစ်တည်နေတဲ့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာဘာတွေလဲဆိုတာလောက်ကိုတော့တရားအထုတ်မ
ဒီကြောင့်သစ္စာနဲ့ကိုမိစ္ဆာဓမ္မဘဝသဘောတရားတွေဖြစ်လေတော့ဒီကြောင့်သစ္စာနဲ့ကိုမိစ္ဆာဓမ္မဘဝသဘောတရားအကြောင်းကိုတော့အတော်အသိနားလည်ထားဖို့လိုတယ်။ညာညာနတ်နတ်စနစ်တကျထိုးပြင်းသိမြင်ဖို့ကတော့လက်တွေ့ရှုမှနားလည်မှဖြစ်ပါတယ်နော်။နောက်တစ်ခုညာနေသူညာနာပရိဘာနာပရိသံမိတာဒုက္ခသစ္စာကိုသိနေတဲ့ဉာဏ်ကိုတဖန်ပြန်ပြီးသိတယ်။သဘောတရားသစ္စာကိုသိနေတဲ့ဉာဏ်ကိုတဖန်
ဒုက္ခသစ္စာတဝိရသစ္စာအစရှိတဲ့ဤတရားတွေရဲ့အခေါ်အသုံးနှုတ်ကိုသိနေတဲ့ဉာဏ်ကိုတဖန်ပြန်ပြီးသိတယ်။အဲ့ဒါကဘာလဲလို့မေးတော့ဘုန်းကြီးတို့ဝိပဿနာပိုင်းရောက်တဲ့အချိန်ခါမှာဥပမာဒုက္ခသစ္စာရှင်းတယ်မှာယုတ်တရားပါတယ်။ယုတ်တရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုတယ်။အဲ့ဒီအနိစ္စလို့ရှုနေတဲ့ဝိပဿနာဉာဏ်ကိုန
ဝိပဿနာဉာဏ်နဲ့ထပ်ပြီးမဖြစ်ဘူးလားဖြစ်တယ်အလားတူပဲသဘောရတဲ့ဇာအမိယနေတဲ့ကြောင့်ကျုပ်စက်နမှုပရိစ္ဆာသဘောဘဝသဘောတရားတွေကိုလည်းအင်္ဂါရတခုတခုကိုဖြစ်ပြီးပြည့်နေတဲ့သဘောဝတွေကိုမြင်အောင်ကြည့်ပြီးတော့အနိစ္စလို့ရှုတယ်ထို့အနိစ္စလို့ရှုနေတဲ့သိနေတဲ့ဉာဏ်ကိုတဖန်ပြန်ပြီးတော့ဝိပဿနာပြန်ရှုတာပြန်တယ်အဲဒီလိုညာတအမိယနေတဲ့ဒုက္ခသစ္စာတရားသမှုတရားသစ္
ဒီဘာဝကတဲ့အရိယာတဝကတဲ့ဒီသစ္စာလေးပါးကိုထုတ်ထွင်းသိနေတဲ့ဝိပဿနာဉာဏ်ကိုတဖန်ပြန်ပြီးတော့နောက်ထပ်ဝိပဿနာဉာဏ်တစ်ခုဖြင့်အနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်ဒီရှုနိုင်မယ်ဆိုရင်ဒီပရိဘာနာပရိနာမိတဉာဏ်တော်မြတ်ကိုပါရရှိပြီဖြစ်တယ်။ဘောင်းလိုက်တော့ပရိနာမိတဉာဏ်ဘယ်နှပါးဖြစ်သွားလဲ၄ပါး။ဒါကြောင့်အရိယာတဝကတဲ့အရိယာတဝကတဲ့ဒီသစ္စာလေးပါ
ရှိတယ်သို့တော့အလွန်အစစ်မြင့်တဲ့ပရိနမိဒဏ်ဉာဏ်တော်ကတော့ပုံစံတစ်မျိုးသွားပါတယ်အခုဘုန်းကြီးပြောနေတဲ့ပရိနမိဒဏ်ဉာဏ်ဆိုတာကသစ္စာ၄ပါးနဲ့ဆက်ဆက်နေတဲ့ပရိနမိဒဏ်ဉာဏ်တော်မြတ်ဖြစ်ပါတယ်နော်သစ္စာဝါရဒေသနာတော်မှာလာရှိတဲ့ပရိနမိဒဏ်ဉာဏ်တော်မြတ်ဖြစ်တယ်ပြီးတော့ဒီပရိနမိဒဏ်ဉာဏ်ရရှိအဲ့အတွက်ဖြစ်ကြရမယ့်အင်္ဂါရ၄ပါးမြေကဘယ
ဒီအင်္ဂယတိနေဘဒ္ဓမီတော်နမောဟောမီတော်နမီအထက်ခရာကသံမြေနာ၃ခုနှစ်ဆက်၃ပါးထူးထူးခြားခြားလေးဖွင့်ဆိုထားတာတစ်ခုရှိတယ်ပရိယတိသဝနာပရိပု္ပ္ပဇာဟိပုပ္ပေဟွန်တုဝါမာဝပုပ္ပယောဂိနာပုပ္ပင်စေဝဣန္ဒရဟိသတ္ထခါရသမ္မတနံဝိနာပရိနမိဒါနမနတိ ရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်တွင်မှာနံပါတ်၁ဘုရားရှင်ရဲ့တရားတော်တွေကိုသိယူခဲ့ခြင်းဆိုတဲ့ပရိယတ်တိဘုရားရှင်ရဲ့တရားတော်တွေကိုယောသတိနာယူခဲ့ခြင်းဆိုတဲ့ဘဝနာဘုရားရှင်ရဲ့တရားတော်ရဲ့အနက်တိဘက်ကို
တသိနာလေအောင်သင်ယူခြင်းအထက်ကရကိုသိခြင်းဆိုတာပြိဗုဒ္ဓအဲ့ဒီအင်္ဂါယ၃ချက်ကရှိခြင်းလဲရှိခဲ့ပါစေမရှိခြင်းလဲနေပါစေဒါပေမဲ့ဘာတော့ရှိရမလဲဘုဗ္ဗယောဂေနဘုဗ္ဗေစေဝဣတရဟိသမင်္ခါရသမ္မတနာဝိနာပရိနမိဒါနာမနတ်တိဘုဗ္ဗယောဂဆရာကတော့ရှိကိုရှိရပါဘုဗ္ဗေစေဝရှိရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာပဲဖြစ်ဖြစ်ဣတရဟိသယခုပိစ္ဆုံဗံဘုရားရှင်ရဲ့သာသနာတော်တွင်မှာပဲဖြစ်ဖြစ်သင်္ခါရသမထနာဒုက္ခသစ္စာသမုဒိယသစ္စာအမိယနေတဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးဌာန်တင်ပြီးရှုပွားသုံးဌာန်ချင်းလုံငန်းရက်ကိုဝိညာဉ်ကျင်ဖယ်ထား၍ပရိနမိဒါနာမပရိနမိဒါဉာဏ်လေးပါးကိုရရှိခြင်းမည်သည့်နတ်ထီမရှိစကောင်းပါဒီတော့ရှင်းရှင်းပြရားရှင်တို့ရဲ့သာသနာတော်တွင်မှာလဲသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးဌာန်တင်ပြီးရှုပွားသုံးဌာန်ချင်းဆိုတဲ့သင်္ခါရသမထနာလုံငန်းရက်ရှိခဲ့ဘူးပါယခုမြတ်မောခိပိစ္ဆုတ်ပံဘုရားရှင်ရဲ့သာသနာတော်တွင်မှာလဲသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးဌာန်တင်ပြီးတော့ဝိပဿနာရှုပွားသုံးဌာန်ချင်းဆိုတဲ့လုံငန်းရက်ရှိရအဲ့ဒီလုပ်ငန်းနှစ်ခုနဲ့ကင်းပြီးတော့ပရိသမီတာဉာဏ်လေးပါးကိုရရှိခြင်းဆိုတာဘယ်လိုမှမဖြစ်နိုင်ဘူးဘယ်နဲ့တော့ဒီကကြီးတွေဒီမကြီးတွေကျန်းကန်ဒေသနာတော့အထောက်အထားတွေကိုယုံကြည်မှုတရားတရားရှိပါသလားလို့မေးရင်ဘယ်လိုဖြေကြမလဲရှိဖို့လိုတယ်နော်ဟုတ်တယ်မလားလူများအပြောနဲ့လွန်းပြီးတော့အချိန်တွေကုန်နေဖို့တော့တိတ်မကောင်းတာဘူးမဖြစ်လို့လေခေါင်းကြီးတို့တက်တန်းလေးကတိတ်တို့ကြပါလိမ့်တဲ့တန်းတူတော့တဲ့အချိန်ခါလေးမှာမိမိကရတဲ့အချိန်လေးကိုကုတ်ကပ်ပြီးတော့တရားဘာဝနာကြည်ကြံရုပ်ကိုပွားများအထောက်ကြရတာဖြစ်တယ်။ဘာဖြစ်လို့လဲ။လုံးလုံးလည်းမစွတ်နိုင်ကြသေး။မစွတ်နိုင်သေးတော့စွတ်နိုင်တယ်ဗျအချိန်လေးမှာကပ်ပြီးအထောက်တော့အထောက်တဲ့လုံငန်းခွင်ကလွဲချော်နေမယ်ဆိုရင်မိမိတို့မျှော်မှန်းနေတဲ့မညာဖွညာနိဗ္ဗာန်ဆိုတာရနိုင်ပါမလား။မရနိုင်တော့ဘူး။ဒီအချက်ကိုဘောဘောပေါ့လို့ရတယ်နော်။ဒါကြောင့်ဒီကျုပ်ကတော့ဘာပြောလဲပါရမီဆိုတာမလိုပါဘူးလို့ပြောတယ်ဒီခုဘုန်းကြီးဟောနေတဲ့ပရိနမိဒံဉာဏ်တော်နဲ့ဆက်ဆက်နေတဲ့ဣဒ္ဓနာအယယဒုက္ခတော့ပါရမီလိုအပ်ပါတယ်အဲဒီတော့ဘလောက်အထိလိုအပ်တယ်လဲဆိုတာနဲ့ပတ်သက်လို့ကတော့တန်ခါများမှာအတိအကျဆန်းစင်ထားတာမရှိပေမဲ့ခုသမောဟဝိရောဏီအထက်ကရာကတော့ရှင်းရှင်းပြန်ရှင်တို့ရဲ့သာသနာတော်တွင်ကုန်မှုယခုဘုရားရှင်ရဲ့သာသနာတော်တွင်ရှိရှိဘဝနေမှာသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးရှုပွားသုံးသပ်ခဲ့ဘူးခြင်းဆိုတဲ့ပါရမီရှိရမယ်ဆိုပြီးဒီလိုတော့ဖွင့်ဆိုထားတယ်။ဒီချက်နဲ့ပတ်သက်ပြီးတော့နာမည်ကျော်ဖြစ်တဲ့ဘုန်းကြီးတို့ကျေးဇူးတော်ရှင်လည်းဒီတော်ဘုရားကတော့သူ့ရဲ့ပါရမီဒီပဏီမှာအနည်းဆုံးပမာဏအဖြစ်တော့ဓာတိလေးဘလောက်ကိုတော့ရှိရှိဘဝဒီမှာကြည်ညာတုတ်ကိုဘောမြတ်အထုတ်ခဲ့ဘူးချင်းတော့ရှိရမယ်ဆိုပြီးသူကတော့ဒီလိုဆုံးဖြတ်ထားပါတယ်။သို့တော့ကောင်းတယ်ကတော့ဒုက္ခသစ္စာအနည်းအနေနဲ့၁၁မျိုးသောအချက်ဖြင့်ဒီနည်းနဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးယုတ်တရားနံတရားတွေကိုသိခဲ့ဘူးချင်းကြောင်းကျုံစစ်နေမှုပြိစ္ဆာသမုပ္ပါဒ်သဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတရားတွေကိုသိခဲ့ဘူးချင်းထို့ဒုက္ခသစ္စာသမုဒိယသစ္စာတရားနှစ်ပါးလို့ခေါ်ဆိုအပ်တဲ့သင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတဏှာကြီးဝိပဿနာရှုခဲ့ဘူးခြင်းဆိုတဲ့ဒီအင်္ဂါရက်နဲ့ပြည့်စုံရင်တော့တိုင်းတဲ့အလွန်တကောနဲ့ဘုရားဘယ်ပြောနေွယ်မလိုတော့ဘူးဒီဘဝမှာလွယ်လွယ်ကူကူဖြစ်မညာပုံညာနိဗ္ဗာန်ကိုရရှိတော့မှာဖြစ်တယ်ပြင်မရှိခဲ့ဘူးဘုဆိုရင်တော့ဘာလုပ်လဲဒီဘဝမှာပြုစုပြထရမှာပဲဒါကကိုတွေ့သာသနာတော်နဲ့တွေ့တဲ့အချိန်ခါမှာကိုကြိုးစားမယ်လုပ်ငန်းမယ်နော်မရှိဘူးဆိုရင်လည်းရှိအောင်ကိုကကြိုးပမ်းရမယ်ဒါကိုရတောင်းအောင်ပဲပြီးတော့ဒီနေရာမှာရှိအောင်တပည့်တော်တွေလည်းကြည်ညာကြုတ်ကိုပွားများအထုတ်ခြင်းပါတယ်ဒီဘဝမှာပဲမဲ့မှုနိဗ္ဗာန်လဲပါရမီအလျော်စွာရလောကရခြင်းပါတယ်ဆိုရင်ဘယ်လိုကြည့်မလဲလို့မေးစရာရှိနော်ညကပြောခဲ့ပြီးပြီနံပါတ်1ဘာလို့ရမလဲသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့သီလမဲ့ခင်၃ပါးနဲ့ပြည့်စုံအောင်ကြိုးစားရမယ်ဟုတ်တယ်ဆုံးကမ္ဘာတိလာတော့အမြင်ရမယ်လို့ဆိုလိုပါတယ်နော်နံပါတ်1သမ္မာဝါယမသမ္မာတတိသမ္မာသမာဓိခေါ်တဲ့သမာဓိမဂ်ခင်၃ပါးကိုစံချင်းရှိထူထောင်ရအဲ့ဒီလိုထူထောင်ပြည့်တဲ့အချိန်အခါမှာသမ္မာဒိဋ္ဌိလို့ခေါ်ဆိုအပ်တဲ့သစ္စာ၄ပါးကိုထိုးထွင်းသိတဲ့ဉာဏ်ရရှိအောင်သင့်တဲ့ကြိုးစားရအောင်အဲ့ဒီလိုကြိုးစားတဲ့အပိုင်းမှာနံပါတ်1သစ္စာကဒုက္ခသစ္စာ
ဒုက္ခသစ္စာကဘုံကြီးခဏခဏရှင်းပြနေတဲ့အတိုင်းအတိတ်အနာကပစ္စုပန်အစ္စတဘိဒ္ဒစတဲ့တစ္စတမျိုးသောအခြင်းအပြင်ဒီနေတဲ့ဥပါဒနဲ့ခန္ဓာ၅ပါးနော်ဘာတွေလဲရူပဥပါဒနဲ့ခန္ဓာဝေဒနုဥပါဒနဲ့ခန္ဓာသင်္ခါရဥပါဒနဲ့ခန္ဓာဝိညာဉ်ဥပါဒနဲ့ခန္ဓာဆိုပြီးဥပါဒနဲ့ခန္ဓာဘယ်နှပါးလဲ၅ပါးရူပဥပါဒနဲ့ခန္ဓာကလွယ်လွယ်ပြောရင်ယုတ်တရားအစုအဖို့ ဝေဒနုဘာဒနဲ့ခန္ဓာတိညုဘာဒနဲ့ခန္ဓာသင်္ခါရဘာဒနဲ့ခန္ဓာဝိညာဉ်ဘာဒနဲ့ခန္ဓာဆိုပြီးဥပါဒနဲ့ခန္ဓာဘုရားပါလဲ၅ပါးရူပဘာဒနဲ့ခန္ဓာကလွယ်လွယ်ပြောရင်ယုတ်တရားအစုအဖို့ပေါင်းလိုက်တော့ယုံနာ၅ပါးပဲနော်အဲ့ဒီယုံနာ၅ပါးကိုပထမတိအကျိုးစားအထောက်အပံ့မှာဖြစ်တယ်ဒါကမ္မထံကသမထကမ္မထံနဲ့ဝိပဿနာကမ္မထံဆိုပြီးကမ္မထံနှစ်မျိုးရှိတယ်သမထကမ္မထံအကြ
ဝိပဿနာကုတော်မယ်ဆိုရင်တရားထိုင်တိုင်းထိုင်တိုင်းထိုသရုတ်တာသံတမာတိကိုပြန်ပြီးထောင်ပေးရပါတယ်သရုတ်တာသံတမာတိကြောင့်လင်းအောင်ကြီးစွမ်းအားတွေကပြုပြည့်တလဲလဲတောက်ပါလာတဲ့အချိန်ခါမှာယုတ်တရားကိုသိအောင်ကြိုးစားအထောက်ခြင်းနန္တရားတွေကိုသိအောင်ကြိုးစားအထောက်ခြင်းဆိုတဲ့ဒီလုပ်ငန်းခွင်ကိုပြုလို့ရပါတယ်အဲဒီလိုပြုလုပ်တဲ့အပိုင်းမှာ ယုတ်တရားကိုသိအောင်ကြိုးစားအထောက်ခြင်းကိုယုတ်ကမ္မထံကိုပွားများအထောက်တယ်လို့ခေါ်တယ်။နန္တရားတွေကိုသိအောင်ကြိုးစားအထောက်ခြင်းကိုနံကမ္မထံကိုပွားများအထောက်တယ်လို့ခေါ်တယ်။ပြီးတော့သမထဘိုင်းကိုပွားများခြင်းအခါကသမထကမ္မထံ40ရှိတာမှန်းတယ်။ဒါပြင်နဲ့ဝိပဿနာဘာဝနာဘိုင်းကိုရောက်လာပြီဆိုရင်ဝိပဿနာကမ္မထံကဘယ်နှမျိုးရှိတယ်လဲ။နှမျိုးပဲရှိတယ်။ ယုတ်ကမ္မထံနံကမ္မထံဆိုပြီးနှစ်မျိုးရှိတယ်။အဲ့ဒီနှစ်မျိုးမှာနံပါတ်1ယုတ်ကမ္မထံကိုပွားခြင်းနဲ့ဆိုရင်ဘယ်လိုပွားရမလဲ။နံပါတ်2နံကမ္မထံကိုပွားခြင်းနဲ့ဆိုရင်ဘယ်လိုပွားရမလဲ။ပွားရမယ့်လုပ်ငန်းခွင်ကိုကြက်ကြန်တာတက်သိနားလည်ဖို့မလိုဘူးလား။လိုပါတယ်နော်။အဲ့ဒီမှာဘုန်းကြီးတို့ပုဂ္ဂိုလ်နှစ်စားခွဲပါတယ်။ သံသမာတိနဲ့ကိုရအောင်ထူထောင်နေတဲ့ပုဂ္ဂိုလ်ကိုသမထယန္တိကသမထယင်ရှိနေတဲ့ပုဂ္ဂိုလ်ယင်စွာကတော့ကိုစင်းနေလိုက်ပါမဲ့ယင်ယထာသဘောပဲသမထယင်ရှိနေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဇံကိုရအောင်အာမထုတ်တော့ဘူးဝိပဿနာကိုတိုက်ရိုက်သွားခြင်းနဲ့ဆိုရင်တော့သူကဓကမထံကိုပွားများအထုတ်ဖို့ဆိုပြီးတော့ဝိသုဒ္ဓိမေအထက္ကရာမှာညွှန်ကြားထားပါတယ်ဓကမထံကိုတိုက်ရိုက်ပွားများအထုတ်လိုက်
Rara, the Madi Locoso, at the Zana Gadida, the Madi Lo, Nini, Agon, need the Madi, the Mugura, Yanai Mara. I know the Yoga Madan, Nagamadan, the Mujida, and Naga, the Madan Yaniga, Bogo Gara. Yoga Madangasa, Atole Yare, Nagamatangasa, Atole Yare, particularly. Santa Madi, they go to the Chen Kama Duga, with the Wizara, Bidi Duga, Igakra Kore, Zanga, Bango, Jaja, Nana, Duga, Shuta, Bidi, Bogo Chit. ဒီဇိုင်းကငါးပါးကိုစက်ကြနတ်နတ်တခုအတွင်းမှာရှင်တွဲပြီးအတူဖြစ်ပေါ်သွားကြတဲ့ဇာနန်တရားတွေကိုဆက်လက်ရှုမယ်ဆိုရင်သူ့အတွက်ကလွယ်ကူတယ်ဇာနန်တရားတွေကိုရှုပြီးတဲ့အချိန်ကကြတော့မှဒုဇာနန်တရားတွေရဲ့မိယယုတ်တရားတွေကိုဆက်လက်ရှုမယ်ဆိုရင်လည်းသူကရှုလို့ရတယ်သို့တော့ထိုပုဂ္ဂိုလ်ကဇာနန်တရားတွေကိုစမရှုခြင်းပဲယုတ်ကမထံကစရှုခြင်းနဲ့ဆိုရင်ကိုမဖြစ်တော့ဘူးလားလို့မေးတော့
ဝါမြတ်စွာဘုရားသည်ရူပကမ္မထာဏံယောကမ္မထံကိုကထင်တော်ဟောကြားပြတ်တာအဆုံးဆုံးမှာတော်မူသည်ရှိသောသင်္ခေပမနတိကာရဝတိနဝအကျဉ်းနှလုံးသွင်းသည်ဤအစွမ်းအဖြင့်တော်၎င်းဝိထာရမနတိကာရဝတိနဝအကျဉ်းနှလုံးသွင်းသည်ဤအစွမ်းဖြင့်တော်၎င်းသတုဒ္ဓတုဝဝဋ္ဌနံသတုဒ္ဓတုဝဝဋ္ဌံကမ္မထံကိုကထေတိဟောကြားပြတ်တာအဆုံးဆုံးမှာတော်မူမြဲဓမ္မတာဖြစ်ပေ၏။
Tagamatan go, Sadu Dadu, Wawatan, Kamatan Lakore, Tadiliba, Bancha, Mada, don't you get Kamatan Lakore? So Sadu Dadu, Wawatan, Kamatan go, Piazinga, a geninele hoja jada, Sosoma Tato, Buvare, a geninele hoja jada, Sosoma Tato, Buvare. I know Yogamatan, Sugarne, but the Vido, Piazin, the Dagamatan, a geni, Dagamatan, a geni, so Vido, Nani Hotare. အဲ့ဒီနှစ်နေ့မှာမိမိတို့တိတ်နှစ်တဲ့နေ့နဲ့ရှုမှတ်ပါတယ်။ဓကမထအကျဉ်းကြီးကိုနာမည်ကျော်ဖြစ်တဲ့မဟာသတိပြဏတုတ်တံမှာမြတ်စွာဘုရားကဟောကြားပြတာဆုဆုံးမှတ်ထားတော်မူပါတယ်။ဓကမထအကျဉ်းရှုပါးနည်းကိုတော့မဟာယောင်လောဘဒတုတ်တံဓာတုဝိပင်္ဂတုတ်တံအမိမာဓာတုဝိပင်္ဂပါဏိတော်တို့မှာဟောကြားပြတာဆုဆုံးမှတ်ထားတော်မူပါတယ်။အရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းမဟာဟာတိဘဒ္
ဒီမှာဒီမင်္ဂယံပထဝီဓာတုအဘောဓိဋ္ဌိမှာဆိုတာတိကျမှာတယ်ဆိုရင်ဘုရားရှင်ဟောကြားပြတာဆုံးဆုံးမှာတော့မူတိအတိုင်းဓကမထံကိုရှုဖို့တော့မလိုဘူးလားလိုအပ်တယ်အဲ့တော့ဓကမထံအကျဉ်းကြီးကိုဒီညဘုန်းကြီးဟောဖို့စတယ်ပြီးဟောဖို့ရည်ရွယ်ထားပါတယ်ဓကမထံအကျဉ်းကြီးကိုမြတ်စွာဘုရားဒီမဟာသီဘုရားနာတော့ကံမှာဟောကြားပြတာဆုံးဆုံးမှာတော့မူပါတယ်ဘယ်လိုဟောလဲ อธิอิมะตมิงกายะปทวีธาตุอาโภธาตุเตโสธาตุวายโยธาตุติปุณณสะปรังเปกเวเปกขุอิมะเมวากายัญญะธัตติตัญญัตตะปะนิหิตันธาตุตอปิสสะวัคคติอธิอิมะตมิงกายะปทวีธาตุอาโภธาตุเตโสธาตุวายโยธาตุติภิกขุเวชิตตัญญะโตปุณณสะปรังนอกตะเมโยตอกะภิกขุยกขาวาสระอะหันโตติ ยัตถันทิตันติเมไตตยัตถปนิหิตันธัมเมไตตอิมะเมวะกายันอีรูปกายาจิโกเป็นเลยธาตุตอธัตตะโพอสุปองอัพภิอิมะตะมิงกายีอีรูปกายาไหนปทวีธาตุปทวีธัตติอาโวธาตุอาโวธัตติติโสธาตุติโสธัตติวายโยธาตุวายโยธัตติอัตติสิอิติอีโนธาตุตอธัตตะโพอัพภิ ပစ္စဝကတိအတိအတိတလုံးစီတလုံးစီရှုပွားသုံးသပ်ဆင်းကြီးပဲနေပဲဤယဉ်ရင်ရတဲ့အတိုင်းထိုင်ထိုင်တဲ့အတိုင်းသွားရင်သွားတဲ့အတိုင်းအိပ်ရင်အိပ်တဲ့အတိုင်းဤမြဲတိုင်းထမ်းမြဲတိုင်းဖြစ်တဲ့ဤခန္ဓာကိုယ်ကြီးထဲမှာပထဝီဓာတ်ရှိတယ်အဘောဓာတ်ရှိတယ်ဤသောဓာတ်ရှိတယ်ဝါယောဓာတ်ရှိတယ်လို့ဒီလိုဓာတ်သဘောအဖြစ်ဆင်ခြင်သုံးသပ်ရှုပွားပြီးနေပါ နာလေတာရှုတတ်မှာဒါပဲနော်လုပ်ငန်းခွင်ကိုတော့ဘုရားရှင်ကဟောထားတယ်ဒါပေမဲ့ပထဝီတက်ဆိုတာဘာလဲမိမိကမသိဘူးအဘောဓာတ်ဆိုတာကဘာလဲမသိဘူးဒီသောဓာတ်ဆိုတာကဘာလဲမသိဘူးဝါယောဓာတ်ဆိုတာကဘာလဲမသိဘူးအခေါ်အနှုံးနှိုက်နားလေတတ်သိမှုကြွန့်ကျင်မှုမရှိဘူးဘယ်လိုလုပ်ရှုံးလဲ ရှုလို့မရနဲ့ဒါတော့အခေါ်အသုံးအနှုံးလေးတွေမှာတတ်သိနားနဲ့နေတဲ့နိရုဒ္ဓိပြိဏာမိတာဉာဏ်လေးကတော့စပြီးရရှိအောင်ကြိုးစားဖို့မလိုဘူးလားလိုအပ်နေတယ်နော်ဓမ္မသင်္ကတိပါဠိတော်မှာဘုရားရှင်ကပထဝီတတ်တဲ့ပတ်သက်ပြီးခြောက်မျိုးဟောကြားတော်မူခဲ့ပါတယ်မာတဲ့သဘောကျမ်းတဲ့သဘောလေးတဲ့သဘောဒါကဂရုပထဝီတတ်အသုံးမျိုးညော့တဲ့သဘော ချောတဲ့သဘောပေါ်တဲ့သဘောဒါကလဟုပထဝီဓာတ်အသုံးမျိုးမာကျန်လေးပျော်ချောပေါ့သဘောတရားခုနှစ်ခုလည်း၆ခုအဘောဓာတ်နဲ့ပတ်သက်လို့ရိုစီးတဲ့သဘောဖွဲ့စီးတဲ့သဘောဆိုပြီးသဘောတရားခုနှစ်ခုဟောလဲနှစ်ခုဒီသောဓာတ်နဲ့ပတ်သက်လို့လည်းမြတ်စွာဘုရားကပူတဲ့သဘောအေးတဲ့သဘောဆိုပြီးသဘောတရားနှစ်ခုဟောတယ်ဝါယောဓာတ်နဲ့ပတ်သက်လို့လည်းတွန်းကန်တဲ့သဘော ထောက်ခံတဲ့သဘောဆိုပြီးသဘောတရားခုနှစ်ခုဟောတယ်နှစ်ခုပေါင်းလိုက်တော့အလုံးပေါင်းလိုက်ရင်သဘောတရား12ခုဘုန်းကြီးထပ်ပြီးပြောပြမယ်မာကျန်လေးပျော့ချောပေါ့မျိုးစီ
Poesi, Pu, A, Tau, Tong, so we got the body of Nagushile, Senegu. Eri the body of Senegugo, Yay, Yadde, a dang me on Shuab, Tiny, Tiny, a dang me on Shuab. A, Ade, a dang me on Shuab, and Dwayne, Dwarre, a dang me on Shuab. Shuroman solution, Pagasa Shumle. Parami Lashiman, Yale, Temmin, swinging body. The Mari Turon Media a car. Uma Anabana get the Mari Jan Turome, Sroda than the Mari Sidney. A Leonega Agonabi. Agonade a chinkama Sroda than the Mari Mata Biro. But we dug on this Sashu, Yavar. Majan leave your chop, your deep body wait out, don't he say, then sugar and Yavar. Dodo. The two young in Yamara, then a cake sheet of fire. I didn't look at the next sheet of Bongo, Bongo, Bangani, and Sap, then Bailey, Miro. Don't gun at the volley gun and Sap, then Bayman, and Tanga Shulu, you got good at a trade on Chede. You got it, Galeria goes Sunday night, Chingama, we don't know sheet of money. Having a degree of Walonanga Sap, then Bayman, you got Yamatama, Chicken, Walonanga Sap, then I have it. Walongle yeda onga yasabi, nambiya, people don't game. But we dug a sara of money, David, a digaliga, don't gun at the voliga sa, then do yamian nale market. And I don't gun it at the voligo sabi, then me. Then let ya come back to Gaidi, let me address you give up. Address you like that, Jingama, call a lela at it, say good like it. Should go like that, Jingama, don't go at the volig. Shoot only the income, don't be twelved at the volley for me on Diva. Lagubara. A gay mummy musolution, poly, she dolish Nakuko, Nenele Pitaki, Piambido at the shoe Diva. Don't gun it at the board with him. And it looked very so you don't gun at the volley above my sickly go neon canak color. Gallaby, don't gun at the wall gong, let alone my sickly cubby chilling me so you. Don't get another volley got Tinsan Lambe, Tinsan Lay, the Gonglo, a drink on it, a gimbet your own can be like Gila. The Gonglo begging you don't get that way, Levin Gila. Levin Madway, Yimbat Gila. Yimbat Madway, Bike, one bike with Gila. Any neat object if you let it cheat you go to Gonglo, Yan Gian Gia. Don't get another walk with the Gonglo, Mimi, so in Chirau Gandhi, Gong Gong, and in Chirau at the Taka Taka Shubiva. Why in a Chirau Glego, Miji Tau, we nail it at a command, don't need it at all. To go low me on here. Luckily, Guila in a command, don't need it at all. Sign in a sun at a command, don't need it at all me on here. To me, that I think I'm a water. While I eat a bottle of the Alga PB, don't need it at all me on here. Don't not do it, so you do it at the Yagasa be to go along with me, unlike like GP. Any don't at the world, the Kogo, Nan and Nala be so ye. For you don't want the Kogo, a Dali Pitaji, Mani. Mari the world, Lulin, it with him. Don't at the ball in the Maralin and Naku, 12 be shoe like me, so ye. Don't not leave that shoe jab, chill, to go along with me, or Yamian Santa shoe name, a cup, Yanan, what a cup. Mara the body let don't and that drive it to Columbian Valley. Don't and that Mara Yavi so yet. A bother take legal shall in it a valley put you back. Journey at the board with me. No? A bow and valley go put you like journey there. Any man don't at the bomb, Mara the board, Jan at the board, don't go drive you sugar. The Columbian or be on sugar. To go on don't at the bomb, Mara the board, Jan at the board, Yavi so yet. Later the word to cook, to shoot. Can I go up and go dealing in China, giant lady, and do him about it? But when you look in the mini bomb of a darling piggy lady, later the word to him. Don't at the ball, mad at the ball, Jan at the ball, later the ball. Any the word to cook, Lego Yavi, so you not to cook, where I got thrown that duenny, I got a talk on it, the word to cook, Chipper. Why are they at the power and the canadian? How can I say that? Who can I eat? Tainted at Chinkama, Yeni on Tainted at the Wobe.
มารณะด้วยชุโลมะญาณเนี่ยมาเนี่ยไม่ทิ้งลากุสรยังขันธ์5ขุสรยังขันธ์5ก็แลไม่ปุญญานี้ขึ้นเนเนเลสลุกขึ้นได้ลุกไล่ได้อาการมาเปลี่ยนไปมะแลอ๋อทิ้งชาได้ตะโบนี้ตะคู่ด้วยนะถ้าก็ท่องกันชาได้ตะโบเว้ยที่ท่องกันหมดไม่ใช่ผู้สรุปชิงทิ้งได้ยาก็นี่แลก็รอดาเว้ยป้องไล่ตัวตะโบเนี่ยงาขุขึ้นเด้จ้องกันได้ตะโบมาได้ตะโบจ้านได้ตะโบเล่ได้ตะโบท่องกันได้ตะโบ ဒီငါးခုကိုကြည်သုံးကောင်းဆုံးထက်ခါထက်ခါရှုပါသွားရင်လည်းဒီငါးခုရှုမယ်ရက်လည်းရှုမယ်ထိုင်လည်းရှုမယ်အိတ်လည်းရှုရှုလို့အောင်မြင်မှုရပြီဆိုလို့ရှိရင်တော့အောက်အတွင်းနှုတ်ခမ်းသားလေးကိုရှာလေးနဲ့အသားလေးထိထားကြည့်ရှာလေးနဲ့ရှော့နှုတ်ခမ်းလေးကိုရှော့ထားပါရှော့ထားလိုက်လို့ရှိရင်ရှာလေးနဲ့နှုတ်ခမ်းအတွင်းသားလေးနဲ့ထိတဲ့နေရာမှာပျော့နေတဲ့သဘောလေးတစ်ခုတွေ့နေအဲ့ဒီပျော့မှုထင်ရ
အနာဘာနာကမ္မထံဆက်တမာတိကောသရဒတမာတိဆိုင်အောင်ပြန်ချူထောင်းချူထောင်းပြီးတဲ့အချိန်ခါမှာစိတ်ကလေးကိုအသာလေးလျှော့ပြီးတော့အော်အတွင်းနှုတ်ခမ်းသားလေးကိုရှာလေးနဲ့ကြည့်ပြီးရှုကြည့်လိုက်ရင်ပြောတဲ့သဘောတကုန်လုံးမြင်နိုင်တယ်တကုန်လုံးမှာဝါကွန်းဆိုင်ကဲ့သို့မုံကျွဲဆိုင်ကဲ့သို့ပျော့ဤနေတဲ့သဘောမြင်ပြီးဆိုရင်အဲ့ဒီပျော့နေတဲ့အော်အတွင်းနှုတ်ခမ်းသားလေးကိုရှာလေးဒရွတ်ဆု
ဒီတော့ချောမှုနေတဲ့သဘောတစ်ခုညနေမှာခင်လာပြီဆိုရင်နောက်တစ်ခုပေါ့တဲ့သဘောဘယ်လိုပေါ်လာလဲမတင်ရှားဘူးဆိုလို့ရှိရင်တော့လေးတဲ့သဘောတစ်ခုပြန်ရှုလိုက်ခန္ဓာကိုယ်တစ်ခုလုံးလေးလာနေတဲ့အချိန်ကမှလက်ညှိုးလေးတစ်ချောင်းပေါ်အသာလေးမကြည့်လိုက်ရင်ပေါ့နေတဲ့သဘောတစ်ခုတွေ့နိုင်တွေ့ပြီဆိုရင်ဘုန်းကြီးတို့ပြောတဲ့သဘောချောတဲ့သဘောပေါ့တဲ့သဘောဒီသုံးခုကလဟုပထဝီဓာတ် မာရတဲ့ဘောကျန်တဲ့ဘောလေးတဲ့ဘောဒီသုံးခုကဂရုပထဝီဓာတ်ပထဝီဓာတ်6ခုရပြီထောက်ကန်တဲ့ဘောတွန်းကန်တဲ့ဘောနှစ်ခုကဝါယောဓာတ်ပေါင်းလိုက်တော့သဘောတရားဘယ်နှစ်ခုလဲ8ခုအဲ့ဒီ8ခုကိုကျင်းဖောင်များစွာထက်ခါထက်ခါရှုပြပါသွားရင်လဲရှုမယ်ရက်လဲရှုမယ်ထိုင်လဲရှုမယ်အိတ်လဲရှုမယ်ဒီလိုလေ့ကျင့်ပြရနောက်နှစ်ခုကတော့လွယ်တယ်ပူတဲ့ဘောအေးတဲ့ဘော ခန္ဓာကိုယ်ဗေနီယာမှာမစို့ပူနေတဲ့သဘောပူမှုတင်ရှားတဲ့တဏှာကစပြီးပူတဲ့သဘောတစ်ခုလုံးမြင်အောင်ကြည့်ပါမတင်ရှားဘူးဆိုရင်ဘယ်ဘက်လက်ဝါးပေါ်မှာညာဘက်လက်ခုံနဲ့အသာလေးထပ်ထားကြည့်ပူနေတဲ့သဘောတွေ့နေပါလားဒီလိုပူမှုတင်ရှားတဲ့တဏှာကစပြီးပူတဲ့သဘောကိုတစ်ခုလုံးမြင်အောင်လိုက်ကြည့်ပါတစ်ခုလုံးပူတာတွေ့ပြီဆိုရင်တော့ဝင်လေနှာသီးပြားလေးမှာစိတ်ကလေးကပ်ပြီးစိုက်ရှုပ
Pura dabo, ere daboga, isota, only the tatumayavi. Majali jojo boga, but we pura dabo, ere daboga, isota, tokan tokan at the boga, wayota, only the bodia, segu. He said, good, good, give him yoga, taka taka, chewing, proceeded the water cook, polari. Proceeded the raga, the guy, the leg of glibo, wherever leg of go, never lend it, a gun is soggy like what? Think ya be the proceeded the water cook, doing it. Any bones are lowered, the body and said, good, good, give him yoga, taka taka, chewing, proceeded the water cook, polami. Matinja Muzo, you know, don't go at the one at Maria, the one Nakogo, but Uzabe Shula in the Pasi, that the Golo Jonas Sita, the Dinja need at the water cook village. Any Pasi at the Boga go Yavi, so you know, what I ain't don't know, Sha I ain't don't know. Yozimu Tinja that the Niaga Sabi, Yozin need at the Boga me on Giba. Again, you know, don't go to that go shoot up beat at Yogi Chicken, so you know, pull with it. We go to the Langila in Zurich at the Golden Lepa BC Sendira going in Nevada. Where is he at the ball? You see that the Boga, a Boda. Only the Bodia Tagi, Leva, the Bodia, Senegal, Songbabi. Senegal, Zombie Zoology, you know, Piaho, Dinazi, and then Petoida, Aboda, Dizoda, Wayoda, DSN, and then Miam Shua, Shua, Mare. Majali, Piochobo, Yosi, Wesi, Bui, Toton, so we did what you are sending a good book, if I'm not a takataka, Tizong, Gonzo, Shupia. Why, unless you may, yell, as you may, tie, as you may, eight, as you may. Any
ဆွဲကောင်းကောင်းဖြင့်ရှုပ်ဘလိုက်ပြီဆိုရင်ဓာတ်တွေကဘယ်လိုဖြစ်လာလဲ အဲ့ဒီလိုပထဝီဓာတ်အဘောဓာတ်ဒီသောဓာတ်ဝါယောဓာတ်လို့ဒီလိုရှုလိုက်တဲ့အခါမှာဒါလေးပါအာယုံပေါ်၌ဘာဝနာစိတ်ကိုညှိဝဆောကပ်ပြီးဒီနေအောင်ကျိုးစားရပါတယ်။တမာတိကိုပြန်ထူထောင်ပေးရ။ထူထောင်လိုက်လို့တမာတိကသိမထက်မြတ်မဆုံးရှာဖြစ်နေတယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့အာနာပါနကမ္မထံကိုပြန်ရှုပါ။အာနာပါနကမ္မထံဖြင့်သရုတ်တာသမာတိစိတ်အောင်ရှုလို့အလင်းရောင်အားကောင်းလို့တမာတိကအားကောင
ဒီသဘောတရားစနစ်ကိုကျင့်ပါမြတ်စွာဘုရားကတ္တကရှုလို့အောင်မြင်မှုရတဲ့အခါခြုံကြည့်ပါတကောလုံးကငုံကြည့်လိုက်လို့ဉာဏ်ဉာဏ်လိုပေါ်တဲ့အခါမှာ၄ချက်ပြောင်းမှာပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်ဒီလိုပြောင်းပြီးသမာဓိကိုထူထောင်ပါထူထောင်လိုက်လို့ဘာဝနာစိတ်ကဒါလေးပါအာယုန်နဲ့ညီဝဆွာကပ်ပြီးတီးလာပြီဆိုရင်တော့ဖြစ်တယ်တကောလုံးကိုရေခဲတော့ဖန်တုံးဖန်တုံးလို့ကြ
ငါဘာကိုခဏခေါ်တဲ့ရုပ်တုံးရုပ်ခဲတယ်မပြိုခွဲမိအတုံးလိုက်အခက်လိုက်ကြည့်သွားမြင်ရင်းသာဖြစ်ပါတယ်အဲ့ဒီလိုအကြည်တအတုံးခဲမှာတိရှိနေတဲ့ဓာလိဘာကိုမြင်အောင်ဆက်လက်ပြီးသိစီရပါတယ်ဓာလိဘာကိုဆက်လက်သိစီပြီးတော့ဒီအကြည်တအတုံးခဲမှာတိရှိတဲ့ဓာလိဘာအာယုံနဲ့ဘာဝနာစေကိုညောစွာကပ်ပြီးဒီနေ့အောင်တမာတိကိုဆက်လက်ပြီးထူထောင်ပြရ အဲ့ဒီလိုထူထောင်လိုက်တဲ့အချိန်အခါမှာပါရမီအရှင်ဝါအကောင်းနေတဲ့ပုဂ္ဂိုလ်တွေကတော့ဒီအကြည်အတုံးခဲကြီးကခဏအတွင်းမှာပြိုပွဲပြီးတော့ကလအဆောင်လေးတွေသွားတွေ့ပါတယ်။ပါရမီကနည်းနည်းလေးနှုတ်နေမယ်ဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်များအတွက်ရည်ရွယ်ပြီးတော့ဘုရားရှင်ကမဟာယောင်လောကရတုတ်တန်စတဲ့ထတော်တုတ်တန်တွေမှာအာဂတတက်ကိုမြင်အောင်ရှုဖို့ဟောကြားထားပါတယ်။ခွန်ကြီးတို့ပကတိလက်ကို
ကိုယ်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 
ကလတ်တခုနဲ့တခုယုတ်ကလတ်တခုနဲ့တခုယောရှေမှုမရှိအောင်ပိုင်းခြားထားတဲ့နေကြတိတာဖြစ်ပါတယ်အဲ့ဒီနေကြလေးကိုတို့တွေ့လိုက်တဲ့ဒီပြန်ဒီကလတ်အမှုံလေးတွေကိုစတွေ့ပြီအဲ့ဒီကလတ်အမှုံလေးတွေကတကယ်လုံးအနံပြားရှိပါတယ်အဲ့ဒီကလတ်အမှုံလေးတွေ့ပြီဆိုရင်ကလတ်တခုတခုမှာ ပထဝီအဘောဒီသောဝါယောအစဉ်အနရတာဩဇာစသဖြင့်သဘောတရား၄ဆုံး၈ခုရှိတယ်။တချို့ကလတ်တွေမှာကြတော့ဇီဝိတလောက်ခေါ်တဲ့သက်ဆောင်ဓာတ်ကလေးတစ်ခုပါပါရင်၉ခုရှိပါတယ်။တချို့ကလတ်တွေမှာတော့မျက်စိအကြည့်နာအကြည့်နှာခေါင်းကြည့်ရှာကြည့်ကိုယ်ကြည့်ခေါ်တဲ့အကြည့်ယုတ်တွေပါမယ်ဆိုရင်၁၀ခုအထိရှိတယ်။တချို့ကလတ်တွေမှာတော့ဘာဝယုတ်အမျိုးသမီးလို့သိလောက်တဲ့အမှတ်အသားအမျိုးသားလို့သိလောက်တဲ့
Manoda Manawinana that core at this do yam mia yokliba bare so you know sekushiva. No? And yet shimyo gumyo semyo the yokli go to give in that dakwa you are. And you look dakwa named it a sin yogma. Yogarma sa did it a sin pipa. So dinyam pony in a seven somewhere at John Nanali Jodimare. Pony the log at Taiwan Matia second chimbagero. Miriga Maya Miga Nibiro. They bump Binya Saint to Uyabla. Look at Pansu in the Lancero.
ဒီယုံကြည်နေဟာဖြစ်ပြီးပျောက်သွားတယ်ပျောက်သွားရင်ဘယ်ရောက်သွားလဲတဲ့ဒီမျိုးကတော့ပြောနေတယ်တခါကြီးတွေဒီမှာကြီးဘယ်လိုသဘောပေါက်ကြလဲဘုန်းကြီးတို့ဘုရားရှင်ကဟောထားတာနှစ်ပေါင်း2500ကျော်သွားပြီဖြစ်တယ်သူတို့ဒီနေ့သိဗံကဓာတ်ခွဲလို့ရတယ်ဆိုတော့ကလတ်ကကလတ်အစစ်တော့အစစ်ဟုတ်ပုံမရဘူးဘုန်းကြီးတို့ကလတ်ကသူတို့သိဗံမှာတွေ့နေတဲ့အမုံလေးတွေတက်ပေါ်နေ လူမျိုးတော့ပရမနုမျိုးတော့လို့ခေါ်တဲ့အမုံတွေတက်တော့များစွာသိမယ်လို့ယူဆရပါတယ်အဲ့ဒီကလတ်တစ်ခုတစ်ခုမှာရှိနေတဲ့ရုပ်သဘောတရားကရှိခုကိုယ်ကိုယ်ဆယ်ခုစသည်ရှိတယ်အဲ့ဒီသဘောတရားတွေကိုသူတို့ပြန်ပြန်နာနာနားမလည်ဘူးနောက်တစ်ခုဒီကလတ်တွေကိုခေါ်တန်းချလိုက်တဲ့အချိန်ခါမှာအတိတ်ကကံကြောင့်ဖြစ်တဲ့ကမ္မဇယုတ်တွေလည်းရှိတယ်စိတ်ကြောင့်ဖြစ်ပေါ်သွားတဲ့စိတ္တဇယုတ်တွေလည
ဥဒ္ဒဇယုတ်တွေလည်းရှိတယ်။စားလိုက်တဲ့အာဟာရတွေကိုအခြေခံပြီးဖြစ်ပေါ်သွားတဲ့အာဟာရဇယုတ်တွေလည်းရှိကြပါတယ်။သူတို့ဓာတ်ခွဲလို့ရတာကဓာတ်ခွဲကနေမှဥဒ္ဒဇယုတ်လောက်ပဲဓာတ်ခွဲလို့ရတယ်။ကံကြောင့်ဖြစ်တဲ့ယုတ်သူတို့နားမလဲဘူး။ဘာကြောင့်လဲ။ကံကြောင့်ဖြစ်တဲ့ယုတ်တွေကဖြစ်ပြီးတာနဲ့ချက်ချင်းပြက်တာ။ဟိုဓာတ်ခွဲကနေယူကနိုင်လောက်အောင်တက်တန်းမရှိကြဘူ
ตะกั่วกันเนี่ยอยู่ตัวละองค์ตันไม่ใช่จ้าวหาราจองဖြစ်တဲ့ယုတ်ကဘုန်းကြီးတို့ဝမ်းမီလို့ပါစကဝမ်းမီလို့ခေါ်ဆိုအပ်တဲ့အစကိုကြည်ကြစေတတ်တဲ့ဇီဝိတနဝကကလလို့ဘုန်းကြီးတို့စာပေညာကသုံးပါတယ်အဲ့ဒီဇီဝိတနဝကကလထဲမှာပါနေတဲ့တိဇောတ္တရှိတယ်ဒါကဝမ်းမီလို့ခေါ်ပါတယ်ပါစကတိဇောပဲ အဲ့ဒီဒေဇောဒကအကုန်ကြီးရမှာအဟာရဇယုတ်တွေကယုတ်ကလအသည့်တွေကိုဖြစ်စေတယ်အဲ့ဒီဒေဇောဒကဝမ်းမီလို့ခေါ်ဆိုအပ်တဲ့ဒေဇောဒကလည်းဟိုတခွက်ခန်းထဲမှာတော့မှဖြစ်ဘူးဒီခန္ဓာအိမ်ထဲမှာပဲဖြစ်တယ်ဒါကြောင့်သူတို့အဟာရဇယုတ်အကြောင်းကိုလည်းသူတို့ကြကြနနနားမလည်ဘူးဘုန်းကြီးတို့ဘုဒ္ဓဘာသာတွေဟာတကယ်လက်တွေ့ကြည့်မယ်ဆိုရင်ဒီယုတ်တွေကိုခွဲခြားပြီးသိနိုင်ပါတယ်သ
ကျွန်းနေတယ်နောက်တစ်ခုဘုန်းကြီးခုနကပြောချင်တာကအဲ့ဒီယုတ်ကြီးဟာဖြစ်ပြီးပြတ်သွားတယ်ဆိုတာလောက်တော့သိတယ်သူတို့ပြတ်သွားပြီးမရှိတော့ဘူးတုံညာဖြစ်သွားတယ်ဘယ်ရောက်သွားလဲဒီမေကွန်တစ်ခုကိုသူကမေးတယ်မေးတော့ဘုန်းကြီးတို့ကဒီစီမီဆိုကြတယ်နော်မိစားလည်းရှိတယ်စီလည်းရှိတယ်ဆိုရင်တော့စီမီကတောင်းနေမှာပဲမိစားကလည်းကောင်းပြီးစီလည်းကောင်းပြီးဆိုရင်မိငြိမ့်သွားတယ်အဲ့ဒီမိဘယ်ရ
उपमा सौ सौल सौ अम्योदाय अठो मुख सुरा अठो मुख सी गए अदान सुरा ठोपला अदान गोरंग भेनियामासी बेलू फेमे भेनियामा सू बौनी अदान फिर लाभी क्या रहे भेनियामा तो सू बौनी मेयो बेलू मेलू मेहमद अचौट जाइए छिपोला रहे अजौ मटई सही गेंगाले मसी अजौ दई सही लग गया खा मैं छे लड़े छे भी रहने छे छे जाओ भैया थोड़े तो यहाँ सही और राजा मैं जो भैया का मोगा राजा सिंह देखो तो यहाँ दो लोग अब खे दो लोग को तो यहाँ मैं ऑंजी भाषा भी दिलो दें बैठा है तो यहाँ को तो जगह ये मैं ऑंजी नहीं मैं सोये जगह ये चीजों वाले लोग ना नहीं तो तापों में चीजें हैं လောကကြီးကိုတုံညမြင်အောင်ကြည့်နေရင်ချီးကျောင်းပါအောင်မလားမကျောင်းရအောင်လို့တော့ဘုန်းကြီးထင်တယ်ဘယ်နဲ့တော့ဒီမကြီးတွေလက်ခံနိုင်မလားလောကကိုတုံညမြင်အောင်မကြည့်နိုင်တဲ့အတွက်ခုချီးကျောင်းနေကြရတာတနေ့တနေ့ခဏစောင့်နေရတဲ့အတွက်ကျူးစမ်းနေကြရတယ်ဘလို့ပင်မလောကကိုတုံညမြင်အောင်ကြည့်နိုင်လို့ရှိရင်ဒီလောကကလုံးကြောက်သွားနိုင်တယ် तौजा गो मे ओ भैया सिंह अच्छी खाई नाइ राजा ली गल खरी गो मे नो तई कंकाउ हाला भूमि बौद्ध बदारी हाथ गंगाउ नुरा गौ लेकिन तई मा पिंजा सिंह तीन सुरगा उड़ जा
လောက်ပဲသိနိုင်တယ်ဘာကြောင့်ဒီဥဒ္ဒယောဂတခွဲခန်းနဲ့အဖြစ်ယူသွားလို့ရတယ်လို့ဒီလိုတော့မေးစရာရှိတယ်သူတို့ကမြဲနေလို့နားလို့မေးစရာရှိတယ်မဟုတ်ပါဘူးခွန်ကြီးတို့စံပေကျမ်းခံများမှာအနုပါဒိဏ်လို့ခေါ်ပါတယ်သက်မဲ့လောကကိုဒီသက်မဲ့လောကမှာဒီကံပြီးအဒါနာအကျွမ်းရှိစွာဇက်တဲ့ဖြစ်တယ်ဘယ်လိုဖြစ်တယ်လဲဆိုတော့ခွန်ကြီးတို့ကဒီအစာဥပ္ပိုလ်လမ်းပြီးဒါလေးပါစိုက်ကြ
ဒါကွင့်ကြည့်ရင်ဒီလိုသက်မဲ့လောကမှာကလတ်တစ်ခုတစ်ခုမှာသဘောတရားရှိခုရှိပါတယ်ပထဝီအဘောဒီဇောဝါယောအစင်အနအယတာဩဇာသဘီသဘောတရားရှိခုရှိအဲ့ဒီသဘောတရားရှိခုတဲ့မှာတေဇောတက်ပါတယ်အဲ့ဒီတေဇောတက်ကနောက်ကလတ်တစ်ခုဖြစ်အောင်ဆင်ခဲ့ဂျေဇုပြုပေးဒါကတေဇောကိုဥဒ္ဒုလို့လည်းခေါ်တယ်ဒီနေ့ယာလီဥဒ္ဒုပူတယ်ဒီနေ့ယာလီဥဒ္ဒုအေး ပူရာအေးတဲ့ဒီဇောဓာတ်ကကလတ်အတ္တတေကိုဖြစ်စေနိုင်တဲ့ဆောင်းအားရှိနောက်ကလတ်ထဲမှာလည်းအသစ်ဖြစ်လာတဲ့ကလတ်ထဲမှာလည်းဓာတ်ခွဲကြည့်သဘောတရားရှိခုရှိခုထဲမှာလည်းဒီဇောပါတယ်ဒီဒီဇောကလည်းနောက်ထပ်ကလတ်တစ်ခုကိုထပ်ဖြစ်စေတယ်အဲ့ဒီနီးအဖြစ်ဒီကံပြီးအတ္တနာအတွန့်ရှိစွာဆက်လက်ပြီးဖြစ်စေတယ်မဖြစ်စေနိုင်တော့ဘူးဆိုရင်တော့တဖြည်းဖြည်းဆွေးမြေ့သွားတာပဲဆွေးမ
ဒီလိုဖြစ်နေတဲ့ယုတ်ကလဒီကိုရာသေဆောင်လို့ရတယ်မူလဖြစ်ရင်းဆိုဖြစ်တဲ့အဟောင်းဖြစ်တဲ့ယုတ်ကလကိုသေဆောင်လို့ရတာမဟုတ်ဘူးသူကစက်ကစက်ကဖြစ်နေလို့သေဆောင်လို့ရတယ်ပရမတ်ကိုညာမမြင်သေးတဲ့အတွက်ပရမတ်ကိုညာအမြင်မဆိုင်သေးတဲ့အတွက်ကြောင့်သေဆောင်လို့ရတယ်လို့ဒီလိုစိတ်ထဲထင်ရတယ်တကယ်တော့သေဆောင်လို့ရတာဟုတ်သလားမဟုတ်ဘူးသူအသည့်အသည့်စက်ကစက်ကဖြစ်နေတာပဲ အဲ့တော့ဒီအသည့်အသည့်စက်ကစက်ကဖြစ်နေတဲ့သဘာဝတစ်ခုကိုမြင်အောင်ကြည့်လိုက်တဲ့အခါမှာဒီသဘာဝတွေကဖြစ်ပြီးတာနဲ့ပြတ်သွားတယ်ဘာမှမရှိတော့ဘူးသုံးညဖြစ်သွားတယ်အဲ့ဒီသုံးညသဘောကိုသာမြင်အောင်ကြည့်နိုင်မယ်ဆိုရင်လောကကြီးကလုံးမြောက်သွားမယ်ဒါကြောင့်မြတ်စွာဘုရားကဒီမောဂရတ္တရှင်တဲ့ကသုံးညမြင်အောင်ကြည့်ပါဆိုပြီးတော့ဟောထားတယ်ပြီးတော့ဒီယုတ်လောကမှာ ကံကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဥဒ္ဒုကြောင့်ဖြစ်တဲ့ယုတ်အာဟာရကြောင့်ဖြစ်တဲ့ယုတ်ဒီလေးမျိုးရှိတော့ဘယ်လိုကံကြောင့်ဖြစ်တယ်လဲဆိုတာသိချင်ဒုတိယသစ္စာလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာအမြင်ရနေတဲ့ကြောင့်ကျွတ်စွတ်တဲ့ဘုရားသမုဒ္ဒဘောဓိယကိုဆက်ရှုရမှာဖြစ်ပြီးတော့ဒီပရိစ္ဆာသမုပ္ပါကိုမရှုခင်မှာယောဂီပုဂ္ဂိုလ်ကဒီယုတ
Along the body, you are so bong like a yoga sent at Shimyo. Yoga Mima McQuaven and Chong Joy in a yoga sent Shimyo. Quemi Yoga is in a Yoda, my yoga sent at Konamu, Bawa Yoga, the Muga Shiva. No? Yodami Male, Yoga sent Konamu Chile. Yodami Bawa Yoga, Yoda Bawa Yoga, Nakuba, bong like my yoga sent Shiva Piva. အဲ့ဒီတော့အဲ့ဒီယုတ်ဒီကိုစနစ်တကျသိချင်တက်ခွဲပြီးသင်္စီနိုင်ပြီးတဲ့ယောဂီပုဂ္ဂိုလ်ကိုနံကမ္မတံကိုပြောင်းသင်္စီဖို့မြတ်စွာဘုရားကဟောကြားပေးပါတယ်နံကမ္မတံပြောင်းသင်္စီတဲ့အပိုင်းမှာနံကမ္မတံသင်္စီနီးကသုံးနီးရှိပါတယ်ဟောတာကနေစပြီးသင်္စီတဲ့နီးစနစ်ကတစ်ခုဝေဒနာကစသင်္စီတဲ့နီးစနစ်ကတစ်ခု အဒီစိတ်ဝိညာဉ်ကနေစပြီးသင်္စီတဲ့နီးစနစ်ကတစ်ခုဆိုပြီးတော့နီးစနစ်သုံးမျိုးရှိတယ်အဲ့ဒီသုံးမျိုးကိုသင်္စီတော့မယ်ပုဂ္ဂိုလ်ကဖတ္တကနေစသင်္စီလေဖတ္တတလုံးနဲ့သင်္စီရတာတော့မဟုတ်ဘူးစိတ်တခဏတစ်ခုအတွင်းမှာအတူရှင်တွဲဖြစ်ပေါ်သွားတဲ့စိတ်စိတ်ကြေကိုပုံစံအောင်မဆက်လက်သင်္စီရဝေဒနာကနေစသင်္စီရင်လေအစာပိုင်းမှာတော့ဝေဒနာကစတာမှန်တယ်တော်တော်ဝေဒနာတစ်ခုတည်းသင်္စ
solution to a ship for the assist with the Jacob, causing almost select things here. These are going to start this evening, a seven hundred, this ago, Uzabe Shuba, Toto. These are going to be named Bogoga. These are the Kuran Shua, these are going to send to a ship for the assist, the Kana, Tangma, Tishi, Nate, assist with the Jacob, causing almost select the Shuba Tonga, Bia, Vare. I know Shuba Tonga, the Abangma. When you know,
Yogamatango, Shuta be people, Lure Tagat the check. Not the Kuga, Dinandiadima, Queran Chalaka, Ajanta options, Namyoshi by. We tea got it, say that Niam, but Nanjo and then people got it, Nandia Lenshi. We tea a bimbama boy, say as him, Mabyazi, a dread people needed, would he mo say, would he ma look at it, say, say, they get Shita. Any saints Namyoshi, Nega. Witty Zigan and Sabido, again, this year of Hare. Any witty Ziga, Alon Jabude, a diamond. You buy on go me, Chibodware, say Saturday. A Dango Jare, a cup, Chibodware, say Saturday. A nun, Nane, a cup, Chibodware, say Saturday. A Yadago Dire, a cup, Chibodware, say Saturday. A Dre, a Digo Dire, a cup, Chibodware, say Saturday. Toma, the walk, Mumu go. Domo, I own Chamba Longo, leading a cup people, what it says today, so be the deal. We teach Cham Yoshiva. Any witties and guys in the jet, since they get gold, lazy of my chin. Any lazy man who go there, but there be a yeti in Gayet, the Kugo, we don't even attack it. Julia, do a salmon and near Nazak, come up for your cover, no? Yadamasa in Wundu, we go Daruba, Briga Deva, Dada Aruba Damati Hagari, Hi Bagada Hundi Yadamasa, a young yoga, Eon Ido Lay, do we go Daruba, Briga Deva, Dada Togamons in Jagra Yodiago, Adinyamchen, Paincha, Utabi, Bokoya, Tanda Nagale, Aruba Daman, Nandia, do the Dihagari, he don't know the Achina, do the Bagada, Chisa, Lagon, the Hondi, Chija, Lego, E. Yodia, Nego, Gomu, Sanja, and Yampin, they did have the Toyoga was a Bokoya, the Yampa, Dali. Nandia, he had don't know the Achina, Achin, Chisa, Labare, don't know the Achina, the Barile, Padagan is a big Chisa, Achina, got the cook. We Nagan is a big Chisa, Achina, got the cook. These are when you got Nesa, the Tinsare, a chain yaga, the Kuso, we don't know. Any don't know a chain of the Tinsana, the Taja, the Dama, the we don't that Ruba, Briga, Neva, Aruba, Briga, Haya, Yogo, Gadabo, the Dama Toja, the we don't that Ruba, Briga, Neva, come on, Sinjas, why Yogia go, the Tabi, Boko, the Zalhe, Aruba, Briga, Haya, Nandia go, the Jinga, Yogo, Joda, Ato, Chingo, Gadabo, you then do that, Lave, E. Taja, Yodia Diego, come on, Sanjas, Painzi Tabid, Yampin, Painja, Utabid, Bogo, these are laying. Nadia Diego, Yombi, Dizzy Jin, so that Loga Yago, Jijan Jogo, Bamia, Ato, Taipare Yosura Palem, Madiu, Madira, the Pony Tambido Nare, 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 Adi Lodjosa, Nijaman, so he's not the guy. Buddha Kone Mongong Sondabam, no? Madana Buddha Siga Malaynaraga Sa, no? Taja Gomo Sanjaya Yodhiyago Nyamche Pancha Yubire Dizhi Bire Bogo Dita Lien Nadia Diego Pyongvi Chosa Dizhi Boya Adra Pyongvi Chosa Atupa Dizhi Re Suraga Nimi Shujane Achen Achen Miya Shulu Ya On Ligen Tara Pyora Jisi Dekuko Dizhi Tare Palogle ကိုယ်သုံးနေတဲ့အချိန်ခါမှာအချိန်မျိုးသုံးလို့ရအောင်သုံးမိထားတာပဲအလားတူပဲဒီယုတ်ရည်ကိုသိသိတဲ့စကားကယုတ်ရည်ကိုအချိန်မျိုးရှုလို့ရအောင်ဉာဏ်နဲ့မှသိသိထားတာနန္တရည်ကိုသိသိတဲ့စကားလည်းနန္တရည်ကိုအချိန်မျိုးရှုလို့ရအောင်ဉာဏ်နဲ့မှသုံးမိသိထားတာပဲကိုယ်ရှုခြင်းတဲ့အချိန်ရှုလို့ရအောင်လက်ကျင်ထားတာပဲဒါကြောင့်နာဣဂရေနာဣဂရေနာယုတ်တရားကိုဉာဏ်ဖြင့် မသိသည်နိုင်သေးသောပုဂ္ဂိုလ်ဒီကနာကတ္တဘောအရူပပရိကယနန္တရားကိုသိသိခြင်းကယောဂောကျုသာအထုခြင်းကိုနာကတ္တဘောမပြုတင်မပြုတတ်ပေယုတ်တရားဒီကိုကောင်းမွန်စင်ကြသောမသိသည်ရသေးတဲ့ပုဂ္ဂိုလ်ကနန္တရားဒီကိုပြောင်းပြီးသိသိခြင်းဆိုတဲ့လုံငန်းရက်ကိုမပြုတင်ပါဘူးသစေဟိဧကတမေဝရူပဓမ္မေဥပါတိတေဒိသဝရူပံပါယအရူပပရိကအရဝတိကမ္မဌာနတောပရိဟာယတိ သစေအကဲ၍ဧကတမေဝရူပဓမ္မေတမျိုးသောယုတ်တရားဒီမူလီဥပ္ပတ္ထိတေအတိညာနဲ့ထင်လာလတ်သောဒိသဝရူပဓမ္မေသူနှစ်မျိုးသောယုတ်တရားတို့ဒီမူလီဥပ္ပတ္ထိတေအတိညာနဲ့ထင်မိပဲလာလတ်သော
Ruban Yodia go Bahaya, Beson Taga, Aruba, Brigan, and Yago, Dinji, and Mugo Araba, the Atoka, the Pina, Gomata, Nado, Gomata, Ma, Brihaya, the Soyo, Yazi, Goda, Be Yoglid, the Lunga, the Dire, Pura, Idan, Lodo, the Evo Yoglid, the Lunga, the Dire, Pura, Ire, Mare, Bure, and the Lodo, the Dire. I do Yoglid, the Lunga, the Yone. Yodia will sell a machure of it. Nankamatango, Yombi, Shulayeno, Kamatana do Brihayati, Kamatama, Soyo, Yesigome, Kivayidil, Shuja Pali, no? Pura era lady goes and she'll be, Divi, they come out with enough Yombi, say, Shulay. I didn't shoot a Bogoga, Gonga, Kala, Mimbadralu, me, and Benefim, Kala Lamamimu, Kala de Kutuku, Dakwan, Nambralu, Mirole. Dalam aku ini, kalau mama ni ni aku juga kalau beli lupa tak perlu ya. Jadi juga ramah kalau mama mati ni. Nanti hari kau kau uji kau rasa senda sudah belum begini, masih sudah. Tu nara lau dua di. Nara lau dua tu di ke tim. Hidu bolak balik. Dah jauh juga. Kamathana do brihayati kam arilo shu me soyin kamathan ni soyo pyesi kwa me yau le ma ti bu nan le ma ti bu dilo phit kwa pathavi gati na bhavana ya houda magara pabade ya gavi wiya pathavi gati bhavana longan khwe ma phwin so pyat khe de taw ma jesa ni de no mai ma lo pyesi kwa me ที่อุปมาเลิกนั้นสอบพยานหัวใจดอมหูกันเองก็ถูกบาลีดอมมาหัวดอมหูได้ป้าบริยากาวีตกดันสุดได้ตกดันจะคุยสิบาทถ้าตกดันก็กกาวีจะกระกับไม่สนใจเช่นเดียดาวมาเจ้าหนี้ได้มาเลยมาได้น้อมไม่มาจะคงสิฉันนี่ต้องที่ยาวกว่าบีต้องที่ยาวกว่าต้องที่การเรียนรู้จีเลยได้เช่นคำว่าฉันนี่ยามาสิ่งนั้นสูบยินได้ยังงานยี่ดีกว่าเรียนรู้จีเลยก็มีเนี่ยยังบางคนจะมาเลยสิ่งนั้นสอบยืนนี่เนี่ยมีตัวอย่างดีกว่ามีนอตุกับบางอย่างเจ็บสิ่งเลยที่ยังบางคนจะสิ่งเดียวสิ่งนั้นสอบยืนเนี่ยมีตัวอย่างดีกว่างาซาบีโร่ยังงานเนี่ยสิ่งเดียวดีจริงเลยอีกอย่างนี่เลยยี่ดีกว่างาตัวต่อมาสุดเลยอุดิเจ็บเป็นจังหวะนี้เส้นเลยเด็กเช่นกันมาเส้นสิ่งเดียวสิ่งนั้นจังหวะเนื้อเงินกองกองหัวมันเนี่ยไม่น่าชื่อเราสิ่งนั้นจังหวะตัวบีเหี้ยมีเลย เนี่ยอะไรก็จำโมกันเนี่ยกับยังบีเจ้าเทียนจ้าก็เจ้าเทียนจ้าก็เราไม่มีเหนียวเลยนี่เด็กไม่ตัวเด็กเลยสายอะไรล่ะไม่สายอ่ะยี่จีจีก็ต่ออะไรล่ะไม่ต่อมูลาสินจังอัดทุกข์เลยจำโมกุบยังบยันเต็นหินดีล่ะไม่เต็นหินอ้าวสู้อยู่เยอะสิ่งก็อันนี้อุปมาอาจารย์ไหมโยกมาดังกูบ้านเมืองไหนไม่ชุดดัดดีเป็นเนี่ยนั่งกันมาดังกูยังสู้กันไหมส่วนยัง อันนี้น้อมไม่มาเยสีทะลุเยสีตัวไหนมาเร่สบิระเชิงระกับคนตัวดีอุปมาโกพยาสิ่งแต่ยังพอทาระกะธรรมชาติไม่มาพอทาระเช่นไรปรมาจารย์ธรรมดีก็วันนี้วางอะไรในนี้อมลิกินดีเป็นเด็ดวิญญาณธรรมดีกูเกิดมาส่วนยังปรมาจารย์ธรรมดีเลือกเยสีตัวไหนเด็ดวิญญาณธรรมดีก็เลยโชคจากตัวไหนเนี่ยสัตว์ที่ เอาเอาจังก็วันนี้วางอะไรในนี้อมลิกินไปแค่เด็กจังกูเกิดยังดีน้อมไม่มาเยสีทะลุเยสีตัวเมย์จะดีลูกฮอร์มูเดนที่จะทำเชฟฟาร์ทุกเดือนนาราฮัตธรรมดาไปมาตาต้องจัดดีมหกคุณลูกวิบัตินาบ่าวนักการเมืองสิบยันเนี่ยไปมาเลยโยกมาจังก็จะได้จำไม่ชุดดัดดีเป็นเนี่ยนักการเมืองก็ยังชูเมย์ส่วนยังทบกูดีน้อมไม่มาเยสีทะลุเยสีตัวไหนเนี่ยว่าจังไหมคนยืนเนี่ยเลยอุบมาจะคุ้มยังไหม ที่ไอ้เรื่องมันเรื่องพวกนี้ก็ทั้งนั้นจริงๆมันมีนะมันมีมั้งล่ะมีเนี่ยฟังได้มีเนี่ยยังสิเนี่ยมีเนี่ยรู้รับยอมไหมแต่ก็สายยากกันมั้งยังสิเนี่ยมีนะพ่อคุณยังสิอาจารย์ก็มีพี่ตัวเด็กสักคนหนึ่งสิกะมีนะยังสิอาจารย์ก็มีพี่ตัวเด็กสักคนหนึ่งสิกะเนี่ยมีเนี่ยสระก็ตัวพ่อเขาเชื่อที่ไอ้เรื่องก็มีลมไม่เล็กว่ะมีได้ละมันมีเนาะมีลมไม่ใช่ลมมันมีนั่นละเชื่อเนี่ยมันมีนั่นละ เชี่ยเนี่ยมันเนี่ยนะว่าพี่ลูกเลี้ยงสุดาตุอาจารย์เลี้ยงสิบาร์เนาะอาจารย์ก็อะไรอย่างก็อะไรเชี่ยไหมสักวันยังสิกาเลี้ยงเชี่ยไหมสักทีเช่นดูสัญญาณลงตัวผู้เลี้ยงเชี่ยไหมบ่เลยนั่งลงตัวเนี่ยสุราก็พงศ์นี้ก็หลังจีรับบ่
မကြည့်ဘူးဆိုလဲမြင်မှာမလားမမြင်နိုင်ဘူးမျက်စိမရှိလို့တော့မဟုတ်ရှိတယ်ရှိရတာပဲနဲ့မမြင်တာပဲဘာကြည့်မှမကြည့်တာဘူးနှလုံးသွင်းမှုကလည်းရှိရမယ်အလင်းရောင်ကလည်းလုံလုံလောက်ရှိရမယ်မျက်စိအကြည့်ကလည်းအကောင်မဲ့စက်ကိုဉာဏ်စိတ်ကလည်းသိနေရမယ်ရှင်ဘက်စိတ်စိတ်လေးကလည်းကျေစုပြုပေးရမယ်စသဖြင့်ဒီလိုဆိုင်ရာအကြောင်းကြားတွေရှိအဲဒီတော့အဲ့ဒီစက်ကိုအကြည့်ဓာတ်ကမိပြီးတော့စက
corre. Say then, say then, that Shindu did it, Taba Sita, Radarana, Siddhika, Kunalo. Saku Nizega, the low bonded Shilo. Saku Ajidatra, Bellunilelo, Yogi Yoga, Madi, Mashutab. And in Saku Ajidago, me to do it, he said to the Shilongo, the Yogi Gashulo Yaba. Tabe, liquid, the Yoga. Now, did that go home for a dear guide? Now, a did that go me be not, but I when you think it says that she long shed by. Now, did that go below Nilam Matheu? And he says that she long shulu yaba. Young Diago by my name, Mashuta de Ben and Nagamatan John Shu. Come at Honey, go no soil, Jessie Bame, below Mashulo. My name, that let me, no? Go, hurry out to Yogo, me babido, San Andiadi Pijar. Paramaza says to the Dosa and Lelosi. Hurry out to Srapello Nele, Madiv. Sandomadi Srapello Nele, Madivu Maturon Tapu, Tobogo, Brello, we did San Andiados and Lelosi, eh? Shulumiani. Fabulole, San Andiadi Pipo, what I got. Godo Bogani, Nasan Pantalo, hurry out to Yogo, me babi Pipo, what I got. Uma anabana paramasa nandiya soja bado. Chilin dao ba nire anabana bri bhaga namega. Mwe mano ajilo khaso ade mano dhara ma la chene akha. Hariya wadu go mi dwe biro ma di sa nandiya dheka chi bhaja. Hariya wadu sura velo nile mati u. Anabana bri bhaga namai sura le velo nile mati u. Mwe mano aji sura le velo nile mati u. Arilo mati ra de rivo ni dhan dhare mbogo ga di sa nandiya dheko twa shiu mai sa shulu ya ba ma. No, that's how you do. Long and went the cook, you look at a bind smart, cigar lyrical, you did the Langha Buddha, Malogula, Loade, either Nadia got the engine at Bogoga, Yogiari got the Tabi Pierre, eh? Then the Tabi Pierre, Soja Faso, no, Munaga, Ramazan Nadia, you go shooting at Soya Tobogoga. But a man that the Madi would be on Turonga Bare. Ubuma Anabana Gamatanzo, Gilin Dabane, Anabana Bribaga, Namego, I am you beat a Brahmazan the Madi would be on Wensaya. But a Mazama Tanya Tajan, Boymanogi would land this lady a car, Boymano, Ajimadi, Gilin Dabane, Anabana Bribaga, Namega, the lad changes to run at the Venete. The Brahmazan and Yari goes, Angabago, Ude, this investment, this is Luga. Sisters, those are Lelo a Chichiba. And in those are little the sisters in the Yerma, Winaga, Winakanda, Ninaga, Dinakanda, Jansi, those are the Longa, the Karakanda, Adizaga, Unanakanda, so we bonded on Nankanda Banabale, Leva. And in those are little Longa, Pari Lelo, Diginus, when the Gaidi led with Legion, no? Good in Yazagamale, led with all in a shoe needed Boguri, Sija Pare. You know, Pony Dina, any jungle, Bioyan, the Gaidi, night going in the chin, no? Those are the long you do have done that night gone home. You know, since the day, Senator Piaho needed the Yadi Chito, Yadi had led with Shulu Yata Pare. Yan needed Shulu Yan needed Yogi Dragoni Lagu, did Yasakama, Sinita Pare. Tanto, when you do Yosura Bale, Senator Janti on Shubu, Nilan Nile, Sire Shulu Yare Bogurile, Yamakima, Sinita Pare. Nansura Bale, Velo Shua, Shubo Nisni de Sabi Jangama, Adija Shire. Shulo Ya need Yogi Drogonile, Mimo Kima, Yaza Sinija Pare, Payanshi Horo Mure, the Yaga. Lindy Jinja Kabadi, Barmi Pibido, do Holiday, the Yaga. Payanshi had do Hodwara Hodula, Mohoba, Dawari, Hora, do drug a worry man named Marega Longangwe. This is the way to do it. The way to do it is the way to do it. The way to do it is the way to do it. The way to do it is the way to do it.
ကြည့်ပါလေကျန်တာကတာဝကတွေအတွက်45ပါးအပင်မှန်ခံပြီးတော့တရားတွေဟောသွားတယ်သူတို့အတွက်သူတရားပြန်ဟောနေဖို့ဆိုတာရှိသေးလားမရှိပါဘူးဒါဘုန်းကြီးပြောတာရွေးချက်ကလေးရှိပါတယ်ဘုရားဟောတဲ့ယုံတရားဆိုတာဘုရားသာသိတယ်ဘုရားဟောတဲ့နန္တရားဆိုတာဘုရားသာသိတယ်တာဝကတွေမသိနိုင်ဘူးလို့တချို့ဒီမျက်မှောက်ခင်ပါပြောနေကြတယ်ဒီစကားကိုဘုန်းကြီးကရှင်းနေခြင်းဖြစ်ပါတယ်ဘုရားဟောတဲ့ယုတ်ကဘုရားသာသိတ
ဘာသာပြန်လိုက်ရင်ဘုရားရှင်ဒီလက်တကျတဲ့ကဘာတသိပါရမီဖြည့်ပြီးတော့မှဘုရားရှင်တို့ရောက်ရှိတော်မူပြီးတဲ့အခါမှတရားတွေဟောထားတယ်ဟောထားတဲ့တရားကသုဒ္ဓတိတဲ့တရားဟောထားတယ်သာဝကတွေမသိနိုင်တဲ့တရားဟောထားတယ်လို့ပြောဆိုမပြောတော့လဲပြောတယ်လို့ဖြစ်မနေဘူးလားရှင်ဘာလို့သူဟောတဲ့ရုပ်သူဟောတဲ့နာမ်ကမသိနိုင်ဘူးဆိုတော့ဒီရုပ်ဒီနာမ်ကလွဲရတခြားရုပ်နာမ်ကိုလည်းဘုရားဟောထားတာမရှိ ဒီယုတ်ဒီနံဒီသစ္စာလေးပါးပဲဟောတော့ဒီသစ္စာလေးပါးကသာဝကတွေမသိနိုင်ဘူးဆိုရင်သုဒ္ဓတိတယ်ဆိုရင်လေးသိခြင်းတဲ့ကဘာတိပါရမီဖြည့်ပြီးသုတ်တယ်ပဲသူတရားဟောပြီးပြိဋိဘံစံသွားတယ်လို့မပြောတော့လဲပြောတယ်လို့ဖြစ်မနေဘူးလားဖြစ်နေတယ်ဒါကြောင့်နိမ့်တဲ့တရားကြီးတွေစဉ်းစားချင်းချင်းဖို့အချိန်တော့ရောက်နေပြီလို့ခွန်ကြီးကတော့ယူဆပါတယ်နော်ကဲယုတ်လည်းရှုပ်ပြီးပြီနံလည်းရှုပ်ပြီးပ
Gaya Gaya Nubadi Viharadi Izada Vaidava Gaya Gaya Nubadi Viharadi Izada Male Rupa Gaya Yodhya Nama Gaya Nandya Asu Bang Asu Vaishi Deloti Yoshiva Vaidava Male Rupa Gaya Yodhya Abang Asu Nama Gaya Nandya Abang Asu Shidhalo Shuva Is that the Veda Mala Jivam Yasa Takataka Yodhya Abonsu Nadia Abonsu Kore Rupa Gaya Nama Gaya Riva Shidhalo Dion Shuva Is that the Mala Yodhi Nanigo Dion Shuva Me Veda Mala Yodhi Nanigo Dion Shuva Me Dilu Kore Velo Shumle Look Mizya Roshi No อันนี้กัสสังพุญญิโรตินเปเรสนิทตะคุกก็တော့ตมาริอสินเสร็จตรงပြီးတော့ယုတ်ญาติကိုပြန်ရှုပါอิสัตตังอมีมุญาติบุคคลก็มิมิวุฒ္ฐะတဲ့ဝုတ်ကိုလက်လက်ဖြစ်စေအသားလက်ဖြစ်စေထိထားကြည့်ပါဒီအိုးမမာဇန်လေးပြောချောပေါ်ယောတိပတိပူဝေးထောက်တုံးဆိုတဲ့တန်လေးပါးကိုမရှုလို့မရနိုင်ဘူးလားရနိုင်တယ်အဲ့ဒီတန်လေးပါးကိုစနစ်တကျရှုတတ်တဲ့ပုဂ္ဂိုလ်က မမာတိတွေကိုအစင်းစင်ထူထောင်ပြီးတော့ဓကမထံကိုစနစ်တကျရှေ့တဲ့ကရှုထားတဲ့အတွက်ဒီအဝတ်မှရှိတဲ့ဓာလေးဘက်ကိုလှန်သိမ်းစီလိုက်သေးတယ်တကယ်နဲ့တည်းမကြမ်းမီအချိန်ကာလအတွင်းမှာအဝတ်ကိုမတွေ့တော့ဘူးကလအမုံလေးအပေါင်းစုသွားတွေ့ပါတယ်အဲ့ဒီကမှဒီကလအမုံလေးတွေကိုတက်ခွက်ကြည့်ရင်ဘုနကဆောသောကဘုန်းကြီးပြောခဲ့တဲ့အတိုင်းဓာခွက်ကနေမှတွေ့တဲ့ညုံတရားမျိုးပဲ ကလတခုတခုမှာပထဝီယာဝတိသောဝါယောအစိမ့်နံရတာဩဇာဆိုပြီးသဘောတရားရှိခုတည်းရှိနေပါတယ်အဲ့ဒီရှင်မျိုးသောယုတ်ကိုသိသိလို့ရတဲ့ပုဂ္ဂိုလ်ကဣဇ္ဇတမှာတဖန်ပြန်ပြီးယုတ်တည်သိသိရတယ်ဗိဓမ္မာတဖန်ပြန်ပြီးတော့ဘုန်းကအဝမှရှိတဲ့ယုတ်တည်သိသိရတယ်အဲ့ဒီလိုခေါတုခေါပြန်သိသိလို့အောင်မြင်မှုရတဲ့အခါအလားတူပဲမိမိထိုင်ထားတဲ့ဉာဏ်ငယ်မှလည်းဓာလေးပါရှိတယ်လှမ်းရှုလို့ရသွားပါ
loga go di, desi loga go jiang shu shu lu ya. Aino mimi lu desi dama dhuma yoke go shu bide go go ga, dama loga ma nandiya masi lo, desi loga ma jiang bi nandiya de go isa da beja, pongzan du lan shu shu lu ya pa. Toto, di vipadana shu ta ga, vahidha jen tu lo dama bongsu chongong bi shu jen ha pshite. Bebogo Madame Matisi, Yogia Nandia, Bebogo Madame Matisi, Yogia Nandia, Saturday, Dilo, Bogo, that was Madame Quaja, Wave and Vida, like the Mashuvan. Vida didn't do look, Dama Bosu Chongo in Mashuva. Bogo, the young Madame Matisi, Nandia, Didi Jaga, Sanitaja, shoot at Lungan Suragaro, Ponido, Brasita, Wizana, a Pinian look, Cosu Ade. Guruvaya Sego Di on Yoda Adode Abhinya Yadha Chete Di Vipadanya Yamahu. Erajo, Adilo, Izada Veda, Veda Jain Dulo, Dhamma Bhausu Chongomi Yonadego, Shubha Vida Akha, not a saint dev hero, Bhalavale. Mudiya Dhammanubha Diva Gaya Dhamme Viharati, Vaya Dhammanubha Diva Gaya Dhamme Viharati.
အကျောင်းတရားတွေထင်ရှားဖြစ်ရင်အကျိုးတရားထင်ရှားအကျိုးရုပ်တည်နာနဲ့ထင်ရှားဖြစ်ပုံကိုမြင်အောင်ရှုပါအကျောင်းတရားတွေချုပ်ငြိမ်းသွားရင်လည်းအကျိုးရုပ်တည်နာနဲ့ချုပ်ငြိမ်းသွားတာကိုမြင်အောင်ရှုပါဆိုပြီးတော့ဒီလိုဖျားရှင်ကဆက်ခေါ်တယ်အကျောင်းကျိုးနှစ်ခုလုံးလို့ရဖြစ်ပြီးပြည့်နေတဲ့သဘာဝဒီကိုလည်းမြင်အောင်ရှုပါဆိုပြီးဒီလိုဆက်ခေါ်ပါတော့မူပါတယ် အကျောင်းတရားတွေထင်ရှားဖြစ်ခဲ့ရင်အကျိုးတရားတွေထင်ရှားဖြစ်ဖို့မြင်အောင်ပထမရှုရမယ်ဒါကသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ဖို့ကိုမြင်အောင်ရှုတဲ့အပိုင်းမှာဖြစ်ပါတယ်ဒီတော့ခွန်ကြီးတို့ဒီနေရာမှာပရိစ္ဆေသမုပ္ပါရှုခွင့်ဆိုတာဝင်လာပြီဖြစ်ပါတယ်ဒီပရိစ္ဆေသမုပ္ပါရှုခွင့်ကိုရှုတဲ့အပိုင်းမှာခွန်ကြီးတို့လောလောကူကူသင်ပေးတဲ့စနစ်တကူကတော့မီးမျိုးမျိုးရှိတဲ့
ကမ္မဝဟောကိုအခြေခံပြီးတော့ပရိစ္ဆာသမုပ္ပါရှုခွက်ကိုရှုဖို့ကိုဟောကြားထားတော်မူခဲ့ပါတယ်ပြီးတော့ပြစ္ဆုတ်ဘံကိလေသာဝင်တဲ့ကမ္မဝဟောဆိုတာကတော့ဒီလိုပါခုတခါကြီးနေဘာစုတောင်းတယ်လို့မင်းရင်ဘယ်လိုဖြေကြလဲနိဗ္ဗာန်စုတောင်းတယ်လို့တော့ပြောမှာပေါ့နော်ဒါကတော့ဘုရားဘာသာတို့ရဲ့ဓမ္မတာပဲဒါပေမဲ့နိဗ္ဗာန်ကဒီဘဝမှာမရသေးဘူး ဆိုလို့ရှိရင်တော့စัจ္ကြလေးခံပြီးတော့နိဗ္ဗာန်မရမီစัจ္ကြဆိုပြီးတော့ဘာလုပ်တယ်လဲဆိုတုခုခုတော့တောင်းပြီဟုတ်တယ်မဟုတ်လားအဲ့ဒီစัจ္ကြကဒုက္ခပေးတာပဲအဲ့တော့ဒီနိဗ္ဗာန်မရမီစัจ္ကြဘုန်းကြီးခုပြောနေတာကတော့ဇမဘဝကိုဆုတောင်းတယ်ပဲထားပါတော့ဘုန်းကြီးဇမဖြစ်စေခြင်းလို့ပြောတာတော့မဟုတ်ဘူးเนาะလူဖြစ်တာနတ်ဖြစ်တာဇာရင်တော့ဇမဖြစ်တာကနည်းနည်းတော်မယ်လို့ဘုန်းကြီး
ไม่มีรู้ฌานฉันตาลิဖြင့်มิมิยัสสิฌานเนี่ยตมตะอุปัตตนะภาวนาฤาก็เสร็จเลยปัญญาณีได้ฐานะตะคู่ขึ้นไปเนเน่တော့ไม่ตรอหูล่ะตะกายนี่เนเน่တော့เนี่ยตุญญตามยาฤาตะตมิฤาปิสุลุกอยู่อ่ะล่ะสายเนาะไม่ตรอหูล่ะตรอเด้ถ้าจ้ะเจมาบัวสุต้องเนี่ยส่วนสุต้องอยู่ตะตะเนี่ยไม่อยากบ่าวตัวฌานตมาฤาฤาก็อฉิขันอ่ะฌานตมาฤาฤาเนี่ยก็นะกะ ออดรกะไตเมโซจะบาซออชิยองกะไตก็สรุฑะสันตมาติเสยออทุรงท่าเนี่ยปกโกกะดีสรุฑะสันตมาติโกมะทุรงหมี่มาเว้ဖြစ်เสยต้มหมกทุรงปี้เนี่ยอาคันมาเว้ဖြစ်เสยสุต้องจิมาดีก้าวหมกปุตตกันจ่องญมะปี้ต้อยอกสิบาซิโลดีโลสุต้องจิเนาะไอ้ดิโลสุต้องไล่ได้เฉิงคันมาสุต้องกังกะญมะปี้โกโลละต่ําเม็ดเนี่ยสุต้องกังกะตะคุสรุฑะสันตมาติโกဝင်ซ่าระกะ ဒါကြောင့်ဗြဟ္မာဘုရားဆုတောင်းတဲ့အခြံပါတော့ဆုတောင်းပြီးတော့မိမိကသရုတ်တန်သမာဓိဝင်စားတယ်အဲ့တော့ဆရုတ်တန်သမာဓိကသင်္ခါရကံကြီးဖြစ်တယ်ဆုတောင်းနေတဲ့အခြံကမှာဗြဟ္မာဘုရားကိုလှမ်းပြီးတွေ့တာမေမောနေတဲ့သဘောကအဝိဇ္ဇာတဏ္ဍဥပါဒံအုပ်စုဖြစ်တယ်ဆိုလိုတာကခုနကဘုန်းကြီးရှင်းပြခဲ့တဲ့အတိုင်းအိဇ္ဇဒဗိဒ္ဒယုတ်တိဏ္ဍတိသိသိနိုင်တဲ့ပုဂ္ဂိုလ်ကဗိဒ
slumpy, the man, so indeed, the mala mala. Mandy, the mamu, the bogo, ways I look covered. A lad of Jamalo, the man, so of mala mala. Mandy, the mamu, ways up. The ways I go a check and beat up Jamal Bog with lampy, dread daddy, Yogabwa, Mima Bog with lampy, dread daddy. Dread damu, the boga, the na. Jim from Yazza, Daga, Daga, dread down needed the bogoro. Ubadan, look covered. Pong like dog. Oweza, tena uba dan so be gilitawa dongu. The oweza tena uba dan gilitawa dongu go, a chee can be roma, yama wago, lojene, edwet, throda zantomari go, chudong ne suja fazo, no? Throda zantomari zan and the adi got those and next, since it is those at the long shivare, no? Eddie, those at the long have barriers or indigenous window, let with legion yava.
အဲ့ဒီ အရင်ငါကုကိုသိသိခြင်းနဲ့ပုဂ္ဂိုလ်ကအစ္ဆဒဗိဒယုတ်တိနန္ဒီကိုတဖန်ပြန်သိသိရပါတယ်နော်သိသိပြီးတဲ့အချိန်ခါကျတော့မှာခေါနကမိမိတရားမထိုင်မီမှာဆူတောင်းနေတဲ့စိတ်စေတသိက်အဝိဇ္ဇာတဏဥပါဒံအုပ်စုသုရဇံသမာဓိကိုပြန်ပြီးထူထောင်တယ်အဲ့ထူထောင်နေတဲ့စိတ်စေတသိက်ပြန်ပြီးသိသိရဒါအနိကဆုံးဖြစ်တဲ့အဝိဇ္ဇာတဏဥပါဒံသင်္ခါရကံကိုသိသိလို့အောင်မြင်ပြီဆိုရင် ထိုပုဂ္ဂိုလ်ကအတိတ်ဘက်ကိုတာစုပြီးယုတ်တိနန္ဒီကိုသိသိသွားရပါတယ်။နောက်ဆုံးခွန်ကြီးတို့အမိဝန်တွင်ကရလယေကြီးဒီဇအခက်ရောက်ပြီဆိုကြစို့။အဲ့ဒီမှာတည်ရှိတဲ့ယုတ်တိနန္ဒီကိုသိသိပြီးတဲ့ပုဂ္ဂိုလ်ကဒီယုတ်တိနန္ဒီဘက်ကလာတဲ့လို့သိစဉ်နဲ့စိတ်ထားဖြင့်အတိတ်ဘက်ကိုတာစုပြီးယုတ်တိနန္ဒီသိသိလိုက်တဲ့အခါအတိတ်ဘဝသေကဏီကာလမှာကံကမ္မနဲ့ပဲဂတိနိမိတ်ဆ
ဝိဇာရဏဥပါဒံတင်္ခါရကံကိုရှာဖွေတဲ့အခါမှာတော့ချက်ဖြစ်တယ်အဲ့ဒီချင်းလာတဲ့အာယုန်တွေကိုအခြေခံပြီးတော့ဝိဇာရဏဥပါဒံတင်္ခါရကံကိုရှာဖွေရမှာဖြစ်တယ်အဲ့တော့ဒီနေရာမှာဘုန်းကြီးဒီဝိဇာရဏဥပါဒံတင်္ခါရကံဖြစ်ပုံနဲ့ပတ်သက်ပြီးသဘောပေါက်အောင်ဝိတုဇာကြောင့်လေးတစ်ခုနည်းနည်းထပ်ပြောမယ်ဘုန်းကြီးတို့နာမည်ကြောင့်ဖြစ်တဲ့ ဒီနေ့ဒီကောသလမင်းကြီးရဲ့သမီးတော်ဒုမနမင်းသမီးဆိုကြပါစို့နော်ဒုမနမင်းသမီးကဟောလွန်ခဲ့သော90တက္ကပါတက်ကဝိပတ္တိဖျားရှင်ရဲ့သာသနာတော်အတွင်းမှာဝိပတ္တိဖျားအမှုရှိတဲ့တန်ဃာတော်တွေကိုရေမျောတဲ့နုကနာဇွန်းနဲ့မြတ်လေးပန်းတွေကိုလှူဒန်းပြီးတော့သူကဆုတောင်းပန်ထွက်ခဲ့အဖို့ပါတယ်သူကမင်းတို့ဆုတောင်းလဲ ဘဝဘဝပြိဋ္ဌာတိယမေတ္တေပရိဒသနာဇိဝိတနာမာမဟောတုဘဝဘဝပြိဋ္ဌာတိယဘဝချင်းကအသွသွင်း၌ချင်းရှားဖြစ်ပေါ်ရခြင်းသည်မေဖျားတပိတော်အာတတိချင်းရှားရှိခဲ့ပါမူပရိဒသနာဇိဝိတနာမှာကြောင်းကြောင်ကြကြတောင်းတတတာဖြင့်အသက်မွေရခြင်းမြည်သည်မဟောတုမဖြစ်ပါစေသာဟောသူဆုတောင်းကန်းလေးနော် ဘဝအကျင့်ကအတော်တော်မှာဆက်လက်ပြီးကြီးကြီးမှုဆိုတာတပည့်တော်အဖို့ထင်ရှားရှိနေမယ်ဆိုရင်အဲ့ဒီဘယ်ဘဝမှာမဆိုးကြောင်းကြောင်းကြကြတောင်းတတတာဖြင့်အတ္တမွေးရခြင်းမြည်သည်မဖြစ်ပါစေသတည်းဆိုပြီးကြီးစုတောင်းတယ်ဒါကတစ်ချက်နောက်တစ်ခုအယံသုမနာမာလာဝိယနိဗ္ဗာန်နိဗ္ဗာန်ဌာနေပိယဝါဟောမိနာမေနသာသုမနာယေဝအယံသုမနာမာလာဝိယဤမြတ်လေးပါးကဲ့သို့ နိဗ္ဗာန်နိဗ္ဗာန်ဌာနေဖြစ်လျာဖြစ်လျာဘုံဘဝ၌ပြိယဝလူမြအပေါင်းကချစ်မြတ်နုအပ်တဲ့ပုဂ္ဂိုလ်တည်းသာလဲဟောမိဖြစ်ရပါလို့ဤနာမေနသအမိနမအဖြစ်လှဲ့သူမနာသူမနာအမည်ရှိသည့်သူမနာယေဝသူမနာအမည်ရှိသည့်သာလဲဟောမိဖြစ်ရပါလို့ဤဒီမြတ်လေးပါးကဲ့သို့ဖြစ်လျာဖြစ်လျာဘုံဘဝမှာလူမြအပေါင်းကချစ်မြတ်နုအပ်တဲ့အမျိုးသမီးဖြစ်ပါစေ သူအမျိုးသမီးရဲ့နာမည်ဟာလဲသုမနာအမည်ရှိတဲ့အမျိုးသမီးသာဖြစ်ပါစေဆိုပြီးသူကဒီဆုတောင်းတယ်။ကြောင်းကြောင်ကြကြတောင်းတတတာဖြင့်အသက်မမွေးရတဲ့လူမြအပေါင်းကချစ်မြတ်နှုတ်အပ်တဲ့သုမနာအမည်ရှိတဲ့အမျိုးသမီးလို့အတိမှားနေတဲ့သဘောကအဝိဇ္ဇာ။သူအမျိုးသမီးဘဝကိုလှမ်းပြီးတွေ့တာနေတဲ့သဘောကတဏှာ။စိတ်ကပြည့်စွံ့နေတဲ့သဘောလေးကဥပါဒံ။ဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံ
ကုသိုလ်သင်္ခါရတရားတွေရေပုံရအဖြစ်တော့စိတ်စရိတ်33လေးလုံးရှိပါတယ်เนาะသို့တော့33လေးလုံးကလည်းအနိစ္စတရားတွေဖြစ်ခြင်းကြောင့်သူကဖြစ်ပြီးတာနဲ့ပြတ်သွားတယ်ပြတ်သွားပြီမဲ့လို့နောင်တစ်ချိန်မှာသူမျောလင့်တောင်းတနေနဲ့အမျိုးသမီးဘဝဆိုတဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတတ္တိကိုယုံနာအစဉ်မှာမြုံနာပြီးမှချုပ်ပြတ်သွားတယ် ထိုစွမ်းရင်ကမ္မတတ္တိကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံတခါရကံဆိုပြီးအကြောင်းတရား၅ခုဖြစ်သွားတယ်ခုဒီနောက်ဆုံးဘော
ကောသရမင်းကြီးရဲ့သမီးတော်လာဖြစ်ပြီသမီးတော်လာဖြစ်တဲ့အချိန်ခါမှာသူ့ရဲ့ရှေ့အတိတ်ကြောင့်နေကိုသူပြန်ပြီးပရိသတ်သမုပ္ပါရှုခတ်ကိုရှုလိုက်တဲ့အခါပြန်ဆန်းစစ်လိုက်တော့ဒီအကြောင်းတွေပြန်ပေါ်လာတယ်အဖွားလုပ်တဲ့ပုဂ္ဂိုလ်ကိုပြုစုဆောင်ရှောက်နေရတဲ့အတွက်ငငယ်ရွယ်ရွယ်မှာသာသနာ့ဘဝဝင်ရောက်ပြီးဘိက္ခုနီမှပြုကျင့်တော်လဲမပြုနိုင်ဖြစ်နေတယ်အဖွားကွယ်လွန
ပြန်ဘာဝနာများကိုလည်းစနစ်တကျကြည်ကြံကြောပွားများအထုတ်နိုင်တဲ့အတွက်အနာဂတ်မိဘညာဖွညာအထိစိုက်ခဲ့ပါတယ်။အဖို့ကွယ်လွန်ပြီးတဲ့အခါသာသနာ့ဘဝဝင်ရောက်ပြီးဘေကုဏီမှာပြုတယ်။ရှင်ယဟန်ပြုလိုက်တဲ့အချိန်ခါမှာပြုပြီးတဲ့နောက်တရားဘာဝနာတွေကိုဆက်လက်အထုတ်လိုက်တော့ရတ္တဖို့ပေါ့ယဟန္တာအဖြစ်သို့ရောက်ရှိသွားခဲ့ပါတယ်နော်။အဲဒီလိုရောက်ရှိတဲ့အချိန်ခါမှာဂုဟုဝတုနောက်
ဒီငါရကံကသူလွန်ခဲ့သောအတိတ်ဘဝကတော့သူကနတ်ကြီးနတ်လောကကလာခဲ့တာပါဒီကနေကြောင့်လူမြင်နတ်ပြီးဆုံးဆန်းကျင်လီနေရာကနေနောက်ဆုံးလူဘဝမယောင်မှီမှာနတ်ပြင်းနတ်လောကကနေပြီးတော့သူကဆုတင်ပြီးတော့မှလူပြင်းမှာလာပရိသန်တင်တည်နေရတာဖြစ်တယ်မင်းနာနေဒီနေလိုက်တဲ့အချိန်ကနေစပြင်းမွေးဖွားလာတဲ့နေ့တစ်ပိုင်းနဲ့ထဲဘာဖြစ်လဲညာလေးဘန်းမိုးတွေရွာချတယ်ညာလေးဘန်းမိုးတွေရွာချတာကအကြောင်းခ
Namero Peter Godra Menigale, Dugo, Dumana to be Name, that paper, Mialiva, Mania Lesa Vida, Diluva, Name be like, no? Dido Biolode, a deep very lega, Ponido, di Nabiagani, Masu de me, no song, Maranatanazo, so de a chinkamba, di Ionega, do ye? Poem mano, a jima labi chinid. We band the Pia Amuji, the Langarore, go Mialiban, and Doganazan, look at it, Ionga labi ponid. Any Ionia go shit, the center of the set, since I laid a comma, the Luya Sudonga Nepa, Iona, my love for it. With that, and now Ubada also they go let Denzil Yare. Mingara gun caught it. Mialiban had no gun as one, Ludanga, good of Gahu, Gandhi go let Denzil Yavare. D Gandhi jump, D wet, not so poor ma. Dumana meant me for my breed, and the Kanangava, Yodia, Nadia, the Tinsha, Chilara go let lunch, Sudo Yare, the loud and last of Macapa, no? Did they be busy as he was busy at the Mobana Damasa? Nagrebi, it lay busy as he was busy at the Mobana Damasa, Sadife. Namoha, we don't need a Tegrajiga, Prince of Tafari. A day G like dollar, a John Diani, a Jodia Velsida. A Naga G like dollar, a John Diani, a Jodia Velsida. Dilo D on Celebi, she was don't the Puya, a dwelling Nyonja Tafari. A mere object of Ponido, a nezum pomana, and in a day one, Nava, Tawa, Satipin, Ponido, as you came by. Pajon, eh? Unraki Zuraga. Luka ne doka, Naku, Yobun, the dead at the four shiver. A day, Dandra de Guima. A Jomala and Magamu, Agudo, Gandhi, Jom, Mimi, Kanzagia, the doka, Lady Gu, Minga, and Topogo, the doka, Mudi, Nota, Madui, or Najuzama, Pido, Mesure. Don't argue, Paula. And you don't argue, Dowing and young lady. She's a genet, Udi Jeffy, a day boy, Dr. Kamyam Yaguru, Yogi Dr. Kamyam Yagur, Ponido, a shoe came on. You and Jagger, a day boy, they go memorum, Hoku. A day boy, they go, a junk can be people get it, Luka Doka, Wabari go, Dizzy Luraga, a junk to cook. Ganganya, a Julia, they go, by main charge, Senator, that the Nale, Zeluraga, a junk to cook. D. Jong Jong. Jagulu, a day boy, Doram Yago, let John Joseph and who brings that move by the body yard to go, Shukanian kitty. A Naga go by John Shukanya, the little diluted business, no? When I got pony jogger, baby. Payasinga did the liberant Jesema. Waya dama nuba diwaga, the man we had a disadition like horror. Fabio Rale. With that, and Uba that the Gara Gansore, a John Diadi, a Jenja Messi, Choning Dwajenjo, a Joe Kanangaba, the let Choning Mongo me on Shua. Eraga, Ponido, Maninaga, Pony Jogere, and then with that, and Uba that the Gara Gansore, a John Diadiga, a Jen, a Jam Messi, Gonsing on Beckhaman Chodre. A Radomet Sighted Chinkaman Chod. A Radomet Sighted Chinkaman Chodwara, a Radomega Goo, Mimiga, Masai Devu. Masai, the Radomet Sime, a chain the
Piso balo biomala, nagalo biomala. Nagape, no? Yajo ponido. Kick up yoni de cigali de cushi. A day the PBB machine will machine up a low sumer. A nagaga pima, mafidida, but a low sumer, bechale. Did the liberan sugar go naleva omla? Namalero, Nyanya son and thati anubago namalerave. Yajin go or ain't got the liberan jiz and emma. The moody atom and nobody, we that an uba than the garaga, so that a young yard in Tinsapilo, a joke and another Tinsapi from one of Yonshu Valo Hor. We are the man nobody, we that an uba than the garagan, so that a young yard, a drink jam machine goes in on Chongin Dwajinja. Now that the Van Beroma, Machito Chongin, Chongin Dwajinja. A joke and another, not a Beroma, Machito Chongin, Chongin Mogul and Yonshu Valo, so we do hotter. I know how to do this sugar, I didn't know my barber and Sulu Yavama. My young man, go down to Gayi, Nene. They are sure at Chinkama, Mimi, her body go shoe on me so that Long Gwene go out, Sunday Jack, Jordan, be by main charge at the Tabi people of Malola. Look at me there. I don't use a Nagan at the sign it. Yet we that an Uba than they got a gun so that a young Yadiga, a retomer side and come, a drink jam machine going on Chome, so yeah. Kanangabaga Vachinkama, a junior machine goes on Chomulelo Miro. Brinivana Sudi, Brinivan Sammy, so in Brinivana Sudi, and not so Kanangaba with Chokim and Pichin Chokim. Brinivana Sudi, and not so much, not that Kanangaba at this or Beroma Machito. Machito Vene, a junior jam machine goes on Chongin Favare. Adilo Chongin Mugu, me on Shuboya, address the different Jesem of Yashinga, Chacha Nana, Kaga Nana, Bimene Hoja Tabi Chipare. No? Eri Shugwagaro, Hoyido, Logi, we bought Nanyan, 220 at the Niroda, this Zago, three of me on Shuda Sugar Chipare. A John Diadi, a Junja machine, Gonsi on Chochinja, a Jokanangavari, a Junja machine, Gonsi on Chongin Jago, me on Shua, me Sugar Chide. We don't even take a gara, bring them with a mega, balido, you go, go, gabi, dishu, go, Uriavia, Nyangamma, Popia, Tapare. You know, Uriavia, Nyambay, Yogi, a teach you on my chitter. Shito, Yogi, Bogoga, deep breathe that move by the one yard, you go, like, shoot up deep chitter. A John Yard in Tinsapilo, a Jodia Tinsapi Bongo, let thee there. A John Yard in Chongyo, a Jodia Chongyo, will let thee there, so yet. A John Jones near Lono, yet, she be needed at the body go, Yanem, Yongi, and Nisa. She jimmy and jimmy and Nisa can yard at the body go and yanem me on give me doka. Maybe as even a JK came on Nidara of it, needed other mode at the bog when yanem me on give you another deal of my name. We bother than Yazi and then celebrate, she bought Dongaya my chitter. We bother than Yazi and then she bought Donga like that come out. We bother than Yaniga, Yinja Lalo. She moved Yamu, they go, Sigda cannot dame my by my name, Yenami, so in the Tobokoga. Chitago, Mashudo Bene, objected that go over Uza baby shoe of Hare. But he looked objected that go Uza baby shoe like that a comma. Nyanga, that yinja lavi, so ye a chico, Mamiendo Bene, then Kara diado ye, took out this Adamuja, this accorded. Then Kara diado ye, objected that go get what do it. And he looked objected that go do it, Nyaniha, Yanga, Nyanga, Yasavira, a trap and chitta, we but Nanya, Alum, Chibari. Then Karubaka, Nyando, Dine on the Weebaranya, a sense in Neha, objected that go with the Vare. And he objected that did it, a Kamala, did the Karadiadi, a gentle the Bogo, Jibiro, and Nisa. Yachin, Danjabi, and Mimabia, and Yamba, Nisa, Kanya, the Bogo, Jibi, Doka. Mabia, a Jaka, a Kaimanidara, Afin, did it, Adam, Machida, the Bogo, Yanam, Yongibi, and Nada, Dilo, Nisa, Duka, and Nada, like Night, Long Dan, Jim, Vido, Weebaran, and Shua, Vare. I don't shoot like that, a bayma, a shing kuninya, matigado. A day naga bisova is that a beda sada, the set the mudo ajiami, dinid uba dane, kanangaba doga, this are the adigola, and this are doga, and that like I don't dan dim be, we bought an yanzi, and then she won't name about it. The moody at this amia needed ye. John Joseph and the mobrits at the mobile, and Gaya digola, and this are doga, and that like I don't dan dim be over, we bought an yanzi, and then do what she bought on that moon name about it. I know you want don't that moon and the address job. He the master got bored enough, and did not only go be so near a chain come. My team, my beer, I cheated, I think that I need that new bungo, Ria, Menya, Ponyan, Dokin, Duga, Nemo, you name that a sentence, Yelsey, Papa, no? I don't need
ပြန်နာပရိသအပေါ်တော်ကောင်းတို့လည်းပဲအလားတူပဲအရှင်ကုဏ္ဏညထုံးကိုနှလုံးမူပြီးတော့ဒီသစ္စာလေးပါးကိုထိုးထွင်းသိမြင်အောင်ကျင့်ကြံကြောကိုပေါင်းများအထုံနိုင်ကြပါစေခြင်းအကြောင်းမှာရည်ရွယ်တောင်းတပြီးတော့ဘုန်းကြီးလည်းဒီဓမ္မစကြာဒေသနာတော်ကိုဟောကြားနေခြင်းဖြစ်ပါတယ်เนาะသို့တော့တရားကတော့မဆုံးသေးပါဘူးနောက်တစ်ပတ်စနေနေ့တွင်ကြမှာပဲဆက်လက်ပြီးဟောကြားကြဆုเนาะဒီနေ့ကျတော့ဒီနေရာမှာ
Wahan Hodu Idame Bonya Neva Nada Puisio Hodu Idame Bonya Tava Dadana Fazima Tidabe Medama Bonya Baga Lavandu Sadhu, Sadhu, Sadhu.